ဟယ်လိုမင်္ဂလာပါပရိသတ်ကြီးရေတန်စင်တို့ရေကျော်တော် Love Story YouTube Channel ကနေကြိုဆိုပါရရှင်အချက်ဝတ္ထုဇာတ်လမ်းကောင်းတွေကိုတည်သက်နာဆင်ခြင်းနဲ့တန်စင်တို့ရဲ့ပရိသတ်တွေအတွက်လက်တတော်မှာတန်စင်ကစာရေးဆရာကျဲစင်မှုဝေရဲ့မကန်သောတစ္ဆာကျင်နာသောချက်ချင်းဇာတ်လမ်းကိုတင်ဆက်ပေးနေတာဒီနေ့တန်စင်ကဒုတိယပိုင်းကိုတင်ဆက်ပေးတော့မှာဖြစ်ပါတယ်ဟုတ်ကဲ့ပထမပိုင်းကိုနားမစင်ရသေးရင်လေတန်စင်တို့ရဲ့ YouTube Channel မှာဝင်ရောက်နာဆင်နိုင်ပါတယ်ရှင်ဟုတ်ကဲ့ဒီနေ့တန်စင်ရဲ့ဇာတ်လမ်းထဲမှာစီးမျိုးမခံစားခင်တန်စင်တို့ရဲ့ channel ကို like and subscribe လေးလုပ်ပေးဖို့လည်းတောင်းဆိုချင်ပါတယ်ဇာတ်လမ်းတွေတင်နိုင်သိရှိစေနိုင်ဖို့ဘေးနားမှာအမြင်တွေ့ရတဲ့ notification ကောင်းလောင်းကိုတစ်ချက်နှိပ်ထားပေးပါရှင်ကျေးဇူးတင်ပါတယ်ဇာတ်လမ်းလေးစတင်ပါတော့မယ်ရှင်ယူပိုင်းဝေယဝက်စားတွေကိုအစဘယ်သူကူလုပ်ပေးတယ်မသိပေမဲ့အခုတော့ယူပိုင်းရဲ့ကိစ္စအားလုံးတွေကိုတန်းဤခေါင်းပေါ်ကိုပုံကျလာခဲ့တယ်ယူပါဟာရှင်းနေသမီးအရွယ်တတိယတဲ့အကြောင်းသူကြောင်သွားဖို့ပြင်ဆင်ပေးတာကအစာလုပ်ပေးနေရတယ်။ယူပါကြောင်သွားတော့မှပန်းဤကမန်းကနကုမ္ပဏီသွားဖို့ပြင်ဆင်ရတယ်။ပြင်နေဆိုတာလေရေကိုအလင်းအမြန်ချိုးပြီးတော့မျက်နှာကိုမိတ်ကပ်အရည်လေးခတ်ပါပါပေါ့လေ။ခေါင်းဖီးစပင်ကိုကျက်ဆက်ပြီးတစ်ချောင်းကျက်လိုက်ရုံပဲ။ပြင်စရာမလိုတဲ့ရုပ်မုံငကိုရုပ်အတိုင်းတင့်တင့်ရအဝတ်တစုံဝတ်ပြီးတော့ထွေးနုလှမ်းပေးတဲ့ထမင်းညိုင်းကိုယူပြီးအိမ်ကနေအပြေးအလွှားထွက်ရတယ်။ဘတ်စကားတိုးစီးဖို့မှတ်တိုင်ကိုရှောက်သွားနေစဉ်နောက်ကနေကက်ရက်လိုက်တဲ့ကားတန်ကြောင့်ပန်းဤအလန့်တကြားကြည့်ပြီးတော့ကားထဲမှာကြောထက်ခိုင်ကအပြုံးနဲ့ကားတကားကိုဖွင့်ပေးခဲ့တယ်။လာတက်လီပန်းဤယူပါ့ကိုစာကူလုပ်ပေးနေရလို့အလုတ်ချိန်ကတော့နောက်ကျနေပြီ။ကို့မှာတာဝန်ရှိတယ်။ကိုလိုက်ပို့ပေးမယ်။နေပါစီရှင်ရပါတယ်။အချိန်မီပါတယ်။လာပါအားနာစရာမရှိပါဘူး။ကိုလည်းကုမ္ပဏီသွားမလို့ပါ။မမကိုခတ်ထန်စီငွေသွားထုတ်ခိုင်းလို့လေ။အိမ်မှာတောင်းနေရတာနဲ့။ဩကိုခတ်ထန်ကအရန်စနစ်ကြီးတယ်လေ။အင်ကငွေတွေတည်လာလိမ့်မရှိဘူးငွေကိုကုမ္ပဏီမှာထားရင်ထားမထားရင်ဘဏ်မှာထားတာကုမ္ပဏီထိရောက်တယ်ဆိုတော့ပန်းဤတစ်ချက်စဉ်းစားကြည့်လိုက်ပြီးကားထဲကိုဝင်ထိုင်လိုက်တယ်သူ့ဘေးမှာကားကရှော့ကနေထွက်လာတယ်ပန်းဤတို့ရောက်တာတောင်တလားပြေတော့မယ်နော်ကိုတို့အိမ်လေပန်းဤတို့ရောက်မှအသက်ဝင်လာတယ်ရှင်ဩဒီလိုပါအစအိမ်မှာ၆တွေ့နေရလေတမီးကလည်းမိုးလင်းမိုးချုပ်ကြောင်တက်ကျူရှင်တက်ဂိုက်တက်ရနဲ့မမကလည်းသူ့အလားအပကိစ္စအတွက်ကာယအလှသွားရတာနဲ့အလှပြင်ဆိုင်သွားရတာနဲ့ရှော့ပင်ထွက်ရတာနဲ့ကိုကလည်းပြင်းတော့ရှောက်သွားနေတယ်။ကြော်ထက်ခါရဲ့အသွေးအမွေးကတထေးတယောက်လိုပြောင်ပါလေစက်တိုင်လေးကျတယ်။ဒါပေမဲ့ပန်းဤသူ့ကိုအထင်မကြီးဘူး။ကိုပိုင်အစွမ်းအစဘာမှမရှိပဲလူငယ်တယောက်လိုပေါ့ပေါ့နေပေါ့ပေါ့စားကြည့်။ဒါထက်ဒေါ်မမတီခိုင်ကငယ်ငယ်နုနုချောချောလေးနော်။ဥခတ်ထန်ထက်တောင်ငယ်မယ်ထင်ရတယ်။ဘလို့လုပ်ပြီးအတော်ဖြစ်နေတာလဲ။ပန်းဤမသိမသာပုံစံနဲ့ကြော်ထက်ခိုင်ကိုမေးကြည့်လိုက်တယ်။ဦးခတ်ထန်ငငငယ်ကအရန်ဆင်းရဲတယ်။ဦးလေးကကြောင်းထားပြီးကြီးစုစောင့်ရှောက်ပေးခဲ့ရတာတဲ့။အဲနောက်သူနိုင်ငံသားတင်မော်လိုက်သွားပြီးငါးနှစ်လောက်ကြာမှဘလို့ပွားလာတယ်မသိဘူး။ဒီမှာကုမ္ပဏီထောင်အစဉ်တွေပြင်နေတဲ့အချိန်သူ့ဦးလေးကစီးပွားကြပြီးလူလဲယောဂါကတ်ဒုက္ခတွေရောက်နေတယ်။အဲ့ဒီဦးလေးကအခုဒေါ်မမတီခိုင်ရဲ့ယောက်ျားပေါ့။ဟုတ်တယ်။သူ့ဦးလေးဆုံးသွားတော့မမကိုသူလက်သက်ခံခဲ့တယ်။မမရဲ့တိုက်ကိုရောက်ပြီးသူ့ရဲ့ကုမ္ပဏီမှာရှယ်ယာဝင်ပေးထားတယ်။ဒီနေ့အမြတ်သွားထုံမှာ။အော်ဥက္ကဋ္ဌံကကျေးဇူးတည်တတ်သားပဲနော်။ကိုရဲ့ဦးလေးမိန်းမကိုကိုမိဘလို့စောင့်ရှောက်ဖို့ရတယ်။အရိယကကြော်ထက်ခိုင်နှက်ခမ်းကိုမဲ့လိုက်တယ်။အလကားပါ။လူကြားကောင်းမှာသူ့အိမ်မှာနေပြီးသူ့ထမင်းစားနေရတော့သူ့မျက်နှာကြည့်နေရတာပဲ။ဟင်းကျမမြင်နေရတာတော့ရှင်တို့အုပ်စုကဒီအိမ်မှာပိုးပါအရာပန်းဤမကြည့်တတ်လို့ကိုတို့အုပ်စုကပန်းဤတို့ကိုသာဘိုးလုံနေရတာသူ့ကိုမကြော်နိုင်ဘူးကဲပါဒီကောင်ကြောင့်ထားစမ်းမပန်းဤနဲ့ကိုတခုခုစားရအောင်နော်မိတ်ဆွေဖြစ်တဲ့ထိုင်ရမတ်ပေါ့ဟာမဖြစ်ဘူးကျမအရန်နောက်ကျနေလိမ့်မယ်နောက်မှပေါ့တော်ကြအလုတ်ပြုတ်သွားလို့ကျမဒုက္ခရောက်နေပါမယ်ဒါများပန်းဤရဲ့ဘာပူစရာလို့လဲကဲပန်းဤလာစားဘလောက်ရတယ်လေ4000လား5000လား4000မှာမပူးနဲ့ကိုပေးမယ်ပန်းဤရှူပါကိုပဲဂိုက်လုပ်ပြီးတော့ရှင်ကဘာမှလည်းအလုံးမလုပ်ပဲဘယ်ဟာပတ်စံရလဲလူကိုအထင်မသွေးပါနဲ့ကွာကားတစီးတော့ကိုပိုင်နဲ့ကားဆွဲတယ်လေတနေ့၄-၅သောင်းထိရတယ်နေပါစေကျမကိုကုမ္ပဏီရအောင်သာမြန်မြန်ပို့ပေးပါဒီနေ့တည်းသူအရင်လွန်နေမှာဆိုလို့ပန်းဤကိုကုမ္ပဏီတို့ပဲကြော်ထက်ခိုင်ပို့ပေးလိုက်တယ်ဒါမှလည်းနောက်သူ့ကိုပန်းဤယုံမယ်မဟုတ်လားပန်းဤကို့ယူနီဖောင်းကိုအဝိလေကမ်းမှာအလင်းအမြန်သွားလဲဖို့ပြေလွှားနေမိစဉ်အခန်းထောက်မှာလူတယောက်နဲ့တိုက်လေတယ်။ဟုတ်။တဖက်လူကိုမော့မကြည့်အာ
ကိုရဲ့အိတ်ကလေးလွင့်ကျသွားတာလှမ်းကောက်နေစဉ်ဘာဖြစ်လို့နောက်ကျရတာလဲကြော်ထက်ခိုင်ကိုဘာအောင့်မေ့နေလဲရှင်ဥက္ကဋ္ဌံသူမတိုက်မိသူကဥက္ကဋ္ဌံဖြစ်နေလို့ပန်းဤတုံလှုပ်သွားရတယ်ဥက္ကဋ္ဌံဟာသူမတို့အဖွဲ့ကိုကဲတင်ထားခဲ့ပေမဲ့ရုပ်ကလည်းတည်တင်းလုံးပါလေအိမ်မှာဆိုလေသူ့ကိုနေတိုင်းတောင်မမြင်ရအလုတ်ရှုပ်လုံးသိသူမို့ဖြစ်မှာပါပဲဒါပေမဲ့သူမတို့အပေါ်ဖော်ဖော်ရွေရွေမဆက်ဆံဒါလည်းသဘာဝကျတယ်အခုကျတော့သူကအိမ်ကြီးရှင်အလုတ်ရှင်ကုမ္ပဏီပိုင်ရှင်ကြီးမဟုတ်ပါလားသူမတို့ကဘာမှမဟုတ်တဲ့တောသူမလေးတွေပါအညာတရထထောင်နှိမ့်ကြအောင်မေအောက်တန်းစားလေးတွေဒါပေမဲ့ပိုင်ဥက္ကဋ္ဌံမျက်နှာကျော်ကြီးမှာခတ်ထန်နေရင်တော့အထူးပင်ဝမ်းနေရတယ်သူဟာသူမတို့ရဲ့လူစွမ်းကောင်းကြီးမို့ပါချော်မော်ခန့်ညားတယ်သူ့အသွင်ကိုမော့ကြည့်ပြီးတော့ပန်းဤကြောင်းနေရင်သူကထပ်မှန်ပြီးတော့လေဟိမ့်ဟောက်လိုက်တယ်ကြော်ထက်ခိုင်အကြောင်းမင်းပါသည်လေတကယ်လူရှုပ်လူပွေသူ့ကောင်တော့ကြက်ကြက်လိုက်စံဆောင်ရဲဌာနလိုက်ကြရတာထပ်တောင်းစိုးသွားမယ်ပြောပြီးဥက္ကဋ္ဌံဒေါသတကြီးထွက်သွားတော့ပန်းဤရှဲ့ရော့အောင်းငင်စွာကြံခဲ့ရတယ်ပြီးမှအဝတ်သွားလဲပြီးကိုယ့်ရဲ့ကောင်တာတို့ပန်းဤပြန်လျှောက်လာခဲ့ရတယ်ရှင်ထဲမှာဝမ်းနေနေတာမို့ပန်းဤရဲ့မျက်နှာလေးဟာသူမရဲ့ကောင်တာတို့ကောင်လေး၄-၅ယောက်ရောက်လာပြီးဈေးဝယ်ကြတယ်သူတို့ပြန်သွားပြီးခဏကြာတော့ပန်းဤကိုရုံးကန်းကိုလာခေါ်ခဲ့တယ်။ပန်းဤနန္ဒာဘော့စ်ခေါ်နေပါလေ။ပန်းဤစက္ကနေတုံလို့သွားတာကိုမြင်လိုက်ကြရတော့သူမရဲ့လုပ်ဖို့ကင်ဘတ်တွေကဩဘာပေးကြတယ်။ပန်းဤတော့အလုပ်ဖြုတ်ခံရတော့မယ်ထင်တယ်။ဘော့စ်ကတခါဆိုရင်တသက်လုံးတော့မကြောက်ပါနဲ့ပန်းဤရဲ့အခြေအနေကလည်းသိယုံပါပဲ။ပန်းဤရှင်တထိတ်ထိတ်နဲ့သူ့ရဲ့ရုံးကန်းထဲကိုဝင်သွားရတယ်။ငါတော့ဂျိုးဝင်နေပြီ။ဒီနေ့တနေ့လုံးပြဿနာတွေကြီးတိုးနေရတယ်။ဥက္ကဋ္ဌံက"သူမကိုမထိုင်ခိုင်းဘူး။သူ့ရှေ့မှာရက်နေတယ်။ပန်းဤကိုမော့တာမကြည့်။စောစောကဘာလဲ။ငါစူလို့အရွက်တိုက်တာလား။ရှီသူ့စကားကိုပန်းဤနားမလဲ။စောစောကဘာလုံးမီလို့လဲ။အခုမှဥကြောင်ကြောင်လှုပ်မနေနဲ့။စောစောကကောင်လေးတွေနဲ့ရီမောနေတာလေ။ရှီအခုမှတရှင်ရှင်နဲ့မခုတ်တက်တဲ့ကြောင်လှုပ်နေတယ်။မင်းကလေးဖြစ်ပြီးဒီလောက်ရီရသလား။တော်ပြီမင်းကငါအလုတ်ထုတ်တယ်သွားတော့ဒီတခါပန်းဤမရှင်နိုင်တော့ဘူးချက်ချင်းမင်းဒူးကျိုးကြသွားပြီသူမမျက်လုံးထဲမှာဥဖြိုတင့်ရဲ့အရက်စီပြန်နေတဲ့မျက်နှာပေါက်ပေါက်ကြီးကိုမြင်ယောင်လိုက်ရာပန်းဤရှင်နဲ့အလုံးကြီးစုတ်တက်တတိလက်သွားတော့တယ်ဟုတ်တတိရလာပြီပန်းဤလူလဲထားလိုက်တော့သူမဥက္ကဋ္ဌံရုံကန်းထဲမှာတရင်ပပေါ်ရောက်နေတာကိုတွေ့ရတယ်။ကျမအေးမင်းတတိလက်သွားတာကံကောင်းလို့ငါလူသက်တရခံမဖြစ်တယ်။မင်းကွာဒီလောက်ပြော့ရသလား။ကျမကိုအလုံးဖြုတ်မဖြစ်ပါနဲ့ဥက္ကဋ္ဌရဲ့အယောင်ကောင်တာမှာမခိုင်းခြင်းလဲတပြက်စီးလဲတာပဲဖြစ်ဖြစ်ဘာပဲဖြစ်ဖြစ်ခိုင်းမှာနော်။ကျမအိမ်မပြန်ချင်လို့ပါ။ဟိုလူကြီးကိုမယူချင်လို့ပါ။ကောင်းပြီ။မင်းကိုငါရဲ့လက်တော်လက်တောင်းအဖြစ်ပဲခိုင်းမယ်။အဲ့ဒါပါလေပါဒီလို့ရမှာလေငါအစီအဝေးသွားရင်နောက်ကနေဖိုင်ကန်ရမယ်ညောင်းရင်နှိပ်ပေးရမယ်နောက်ပြီးတော့ကော်ဖီဖြော်ပေးရမယ်အခါအားလျော်စွာခိုင်းတဲ့အလုပ်ကိုလုပ်ပေးရမယ်ဒါပဲလားဘယ်ကမလဲငါနောက်ကခွေးလေးလိုတကောက်ကောက်ရှောက်လိုက်ပြီးတော့ကြိုရဆိုရမယ်ဒါတော့ဥက္ကဋ္ဌံရွှေပြောနေတာဖြစ်မယ်အပြစ်မရှာတတ်တဲ့လူရဲ့လက်အောက်မှာအလုပ်လုပ်ရတာလွယ်ကူပါမလားရှင်သေးကြီးနဲ့ယုံလိုများဖြစ်နေအောင်မလားပန်းဤစဉ်းစားနေရင်ဥက္ကဋ္ဌံကပိတ်ဟောက်လေတယ်။ဘာရီစဉ်းစားနေစရာလို့တလဲ။အလကားဘာမှမပင်ပန်းတဲ့အလုပ်ကိုဟုတ်โอเคကျမလုပ်ပါမယ်။ကောင်းပြီ။နောက်ပြီးတော့ကွန်ပျူတာတင်ရမယ်။ငါရဲ့ PA လုံနိုင်အောင်တင်တန်းတွေတစ်ခုပြီးတစ်ခုရှောက်တက်ရမယ်။ကြားလား။ဟုတ်ကဲ့။ဒါပေမဲ့ငါစီကံတွေလိုက်နာရမယ်။စီကံကတော့၃ချက်သေးပါ။ဟုတ်ပြောပါရှင်။၁ကြော်ထက်ခိုင်နဲ့မဆက်ဆံရဘူး။သူ့ကားလည်းလိုက်မစီးရဘူး။နံပါတ်2ယောက်ျားတွေနဲ့အယောတဝင်မနေရဘူး။ရီမောမောလှုပ်เสียမလိုဘူး။သူနဲ့ဘာဆိုင်လို့လဲ။ဒါပေမဲ့ကိုကအလုပ်ပြုတ်မခံနိုင်တာမို့ပန်းဤခေါင်းညိတ်နေရတယ်။3မေယူပါခိုင်ကိုအယောတဝင်လှုပ်เสียမလိုဘူး။ဒါပဲ။ဒီစည်းကမ်း3ချက်ကိုမင်းလိုက်နာရမယ်။ဟော်တော်ဥက္ကဋ္ဌကျမကိုအထင်လွဲတာပါ။မေယူပါကိုကျမအယောတဝင်လှုပ်တာမဟုတ်ဘူး။သူတို့ကြောက်လို့သာသူတို့ခိုင်းတာလှုပ်ပေးရတာကြောက်စရာမလိုဘူးသူတို့ကကိုယ့်ရဲ့မိခိုးသူတွေပါယူပါ့ကိုအကြောင်းပြပြီးမင်းတို့နှစ်ယောက်နီးစပ်သွားမယ်က
ကျော်ထက်ခိုင်ကလူလေဘယ်မိန်းကလေးကိုမှအတီးယူချင်တာမဟုတ်ဘူးသူများအကြောင်းမကောင်းပြောနေတယ်ဥက္ကဋ္ဌံကိုပန်းဤနားမလဲတကယ်တော့ကျော်ထက်ခိုင်မကောင်းတာလဲသူမသိပြီးပါပြီမနက်ကရင်ခံစားပြီးမဟုတ်ပါလားဥက္ကဋ္ဌံပြောပြီးပါလားရှူပေါ့ငါပြောလို့ကောင်းမလားမိမသာတလောက်မှမပြောရဲဘူးလားတော်ကြဥဖြိုတင့်ယူရတာထက်အဖြစ်စိုးနေမှာစိုးလို့တတိပေးနေတာဟုတ်ကောင်းပါပြီဒီနေ့ကျမဘာလုပ်ရမလဲအခုအားစပြီငါရဲ့ပြုံးစားပြန်အောင်ယာတို့တာဝန်ကိုထမ်းဆောင်ပြီးတော့ကဲကော်ဖီသွားဖြော်ဥက္ကဋ္ဌခိုင်းတဲ့အချိန်အခန်းတော်မှာသူမကော်ဖီသွားဖြော်ရတယ်ရှင်ထဲမှာလည်းအတွေးတွေကအများကြီးငါယာတို့တက်တာလားကြာတာလားသူ့တောက်တော်မင်းရဆိုတော့အောက်ကျလိုက်တာအေးလေထွေးနူးတို့စပယ်တို့လည်းအောက်ကျတာပဲငွေရှာရတာတယ်မလွယ်ပါလားဒါပေမဲ့တင်တန်းတွေလျှောက်တက်ရမယ်ဆိုတော့လေပညာတိုးပါတယ်လေကော်ဖီဖြော်လိုက်ညီးလိုက်နဲ့တစ်ခွက်ကုန်သွားရင်ပန်းဤနောက်တစ်ခွက်ထပ်ဖြော်ရတယ်။အာဒီတစ်ခါတော့ညီးလို့မဖြစ်ဘူးငါအဆူခံရလိမ့်မယ်။ဥက္ကဋ္ဌရဲ့အကြိုက်ဟာဘလို့ပါလဲမမေးခဲ့ရဘူး။သူမဖြော်ပြီးသွားဖို့တော့ဥက္ကဋ္ဌကြီးမများဘူး။အာခတောက်တော်မင်းရပဲ။ကဲငါခန်းရှိမှနေရာလောက်ခိုင်းထားတယ်။အဲ့ဒီမှာပဲနေဘဲဟိုတစ်ချက်နဲ့ရင်မင်းကိုခေါ်တာနှစ်ချက်နဲ့ဥသင်လာလိမ့်မယ်။ဟုတ်ကဲ့အလကားထိုင်မနေနဲ့ရော့ဒီစာအုပ်ကိုဖတ်နေသူပေးတဲ့စာအုပ်ကိုတာဝန်တရက်နေယူပြီးသူညွန်ပြတဲ့အတိုင်းပန်းဤသွားနေရတယ်။ဟေးကွန်ပျူတာညနေ3နာရီနဲ့9နာရီထိတက်ရမယ်။ဒီအောင်နဲ့မဝေးဘူး။လင်းကွန်ပျူတာမှာတင်ရမယ်။ငါမှတ်ပြီးတော့ဖုန်းဆက်ထားတယ်။ဟုတ်ဒါပဲသွားတော့အိတ်နိုင်မနေနဲ့ငါခေါ်ရင်ချက်ချင်းလာမှကြိုက်တယ်။ဟုတ်ညနေ9နာရီကွန်ပျူတာခန်းမမှထွက်လာတော့ပန်းဤကောင်းမတိုင်ကိုရှောက်ခဲ့တယ်။ကုမ္ပဏီယူနီဖောင်းလဲပေးပြီးမို့သူမဝတ်ထားတာရိုးရိုးရှင်းရှင်းလေးခြေတယ်ဝတ်လေးပေးမယ်။ပန်းနူရောင်အစင်လေးဟာချစ်စရာပန်းဤကိုလုံးလေးအတိုင်းချက်ချက်ရရအင်းကြီးလေးရလေရင်မုံပုံစံလက်မောက်တော့ဝမုံတကယ်မော်ဒယ်လေးတယောက်ပါမှာတောသူမုံဘတ်စီရာမကျွမ်းကျင်တဲ့အပြင်သူမမတွန့်ဆုပ်ဆုပ်ဒီရခမိန်းကလေးချင်းထက်ယောက်ျားလေးတွေရပို့ပြီးကူညီတတ်တယ်လာလိုက်မလို့လားတက်လီစပယ်ယာရဲ့လက်သွက်ခြေသွက်တွန့်တင်ဆွဲတင်ခြင်းကိုပန်းဤစိတ်ပြတ်စွာခံယူနေရမည်သွားပါပြီတော်ကောဘာသာတက်မှာပေါ့နှမျောမနေနဲ့အမပုံစံကဒီနေ့လေတက်ဖြစ်မှာကိုဟုံးမဟုတ်ဘူးတူတူဟိုဘက်တူနေရာလွတ်တွေရှိတယ်စပယ်ယာရဲ့စကားအတိုင်းပန်းဤလဲလူးလူးပြိုလူးလူးနဲ့အတွင်းမိုင်းသို့တိုးပေမဲ့နေရာလွတ်ကမတွေ့လာထိုင်လူတယောက်ကနေရာမှာထပြီးတော့ပန်းဤအာတုတ်အာနာနဲ့နေပါစီရှင်ထိုင်မှရတယ်ထိုင်ကျေးဇူးနေရာမှာဝင်ထိုင်ပြီးနေရာပေးသူကိုပြုံးပြဖို့မော့အကြည့်ဟမ်ဥက္ကဋ္ဌံဘလို့လို့ပြီးကိုပိုင်ကားပေါ်ကနေဘတ်အပေါ်ရောက်လာပါလေသူ့ကားပြက်လို့လားဒါဆိုလဲတက္ကစီငှစီမှာပေါ့တွေးလို့မရတဲ့ဖြင့်ပန်းဤအန်အောစွာပါဇက်လီဟာနေပုံမှာအကြကြီးဘာဖြစ်လို့လဲဒါအန်အောစီဟာလားဟုတ်ဘော့ရက်ကပြက်နေလို့တက္ကစီလဲမစီးတင်ဘူးအော်ဒါဆိုလာထိုင်မှာသူမနေရာမှာထပေးမယ်ပြင်တော့သူကပန်းဤပခုံးကိုဖိချခဲ့တယ်ရတယ်မဲမဲထိုင်ပန်းဤအာတုံအာနာနေပဲသူပေးတဲ့နေရာမှာထိုင်နေရစဉ်ဘေးမှာကောင်းမလေးဆင်းသွားတော့သူဖြတ်ခနဲဝင်ထိုင်နေလျင်သားပဲစီးနေကြပါမစမ်းပါဘူးမွေးကလေးကရွှေစွန်းကိုကြိုက်မွေးလာတာမဟုတ်ဘူးအခုမှကြိုက်တာပေါ့ဘာအော်ရွှေစွန်းကိုခုမှကြိုက်ရတာလားလို့မေးမိတာပါမင်းငါ့ကိုလှောင်တာလားမလှောင်ရဲပါဘူးဘော့စ်ရဲ့ကျမဘာသာတဲတဲလေးပါဘာလို့လဲဘော့စ်မကျေနဲ့ရင်ချက်ချင်းအလုပ်ဖြုတ်ခံရမှာမို့ငါဘာလို့ boss လို့ခေါ်တာလဲတယောက်လုံးခေါ်လို့လိုက်ခေါ်တာပါရှင်စိတ်မရှိနဲ့ဥက္ကဋ္ဌံလို့ပဲခေါ်ဒါထက်ပြောထားရအောင်မေအင်းရောက်ရင်ငါအတော်ရှိမှငါ့ကိုအေးမလုပ်တယ်လို့နေအဲ့ဒါဥက္ကဋ္ဌံရဲ့အတော်မဟုတ်ဘူးဆိုဦးလေးရဲ့မိန်းမကိုဘာလို့ဒီလောက်ကြောက်နေရတာလဲကြောက်တာမဟုတ်ဘူးဒါပေမဲ့သူကငါအခြားမိန်းကလေးတွေနဲ့အယောတော်ဝင်နေမကြိုက်ဘူးမင်းတို့ကိုပြဿနာရှာမဆိုးလို့ပါဟုတ်ကဲ့မှတ်ထားပါမေဥက္ကဋ္ဌံနဲ့အတူဘတ်စီလာရင်ပန်းဤနားမလဲဖြစ်ရတယ်။သူဟာသဘောကောင်းတယ်လို့လို့နေချုပ်ချယ်လိုက်တာစီကန်းတွေကလည်းများတယ်။ရုပ်ကလည်းချောရည်သားနေရုပ်တီကြီးဆိုတော့ကြောက်စရာလည်းကောင်းနေ။ဟေးရောက်ပြီစင်ဒါပေမဲ့မင်းအရင်အိမ်ပြန်နေငါလမ်းထိပ်မှာစားဝင်ရွေးအောင်မယ်။ဟုတ်။အေကန်ကဒေါ်မမတီခိုင်ကိုကြောက်လို့ဖြစ်ရမယ်။ပန်းဤတယောက်တည်းရှောက်လာစဉ်တဏီယာမပြန်လာဟန်တူတယ်။ကြော်ထက်ခိုင်ကိုလမ်းမှာတွေ့လိုက်ရတယ်။သူ့ရဲ့ပုံစံကလည်းပန်းဤနောက်ကျနေတဲ့အတွက်အပြစ်တင်ခြင်းနဲ့ရုံနဲ့ပန်းဤ
နောက်ကြလာကြည်လားဘယ်လိုဝင်နေတာလဲမအူမလဲနဲ့ဒုက္ခရောက်သွားမယ်ကျမကွန်ပျူတာသင်တန်းတက်နေလို့ပါသင်တန်းကဘယ်ချိန်တွေလဲမင်းမသင်တန်းတက်စရာပတ်စံရောရှိလို့လားသူ့အတွင်းကပန်းအီယိုအထင်သေးအမြင်သေးပတ်စံကခွဲသွင်းလို့ရတယ်လေကျမပါသာဘယ်ချိန်ပြီးပြီးရှင်နဲ့ဘာဆိုင်လို့လဲကိုကိုအထင်သေးစွာနဲ့မှန်မဲနေတာမို့ပန်းဤပြန်စွာပြက်လိုက်တယ်ဟုတ်တယ်ညီခံနေရဲ့တအိမ်လုံးရဲ့အောက်မှာပြားပြားဝင့်နေရလိမ့်မယ်ဆိုင်တာပေါ့မင်းနေတာငါအိမ်မလေးမင်းအပြင်မှာဘာပဲဖြစ်လာလာငါတို့မှာတာဝန်ရှိတာပေါ့မလိုပါဘူးလိုတယ်လိုတယ်ဥပမာမင်းအနေထိုင်မတက်လို့ကိုဝင်တွေဘာတွေရှိလာရင်တောင်ငါတို့ကိုလူတွေကယုံတင်ကြောင်တင်ထင်လိုက်မယ်အထင်မခံနိုင်ဘူးဘာသူမတကောလုံးရှက်ဒေါသတွေနဲ့ပို့ထူလောင်မြိုက်သွားပြီကြော်ထက်ခိုင်ကိုလည်းအယံအံ့ဩသွားရတယ်ဖြူဟာပြောင်းလာလားတန်ကိုမီးဖောက်ပြီးလိုရပုံသွင်းတယ်လို့သူဟာကိုယ့်ကိုချော့လိုက်ဒေါသဖြစ်အောင်စွလိုက်နေလိုရပုံသွင်းမလို့လားပန်းဤကြော်ထက်ခိုင်ကိုတွန်းဖယ်ပြီးအိမ်တို့အများဆုံးရှောက်လာခဲ့တော့သူလည်းနောက်မှလိုက်လာခဲ့တယ်ပွင့်နေတဲ့ခြံတကားမှာလှင်မြန်စွာဝင်လိုက်ပြီးသူမကိုယ့်အခန်းကိုအမြန်သွားပြီးအိမ်နေရင်အဝက်ကိုလဲတယ်နောက်ချက်ချင်းပင်ထွေးနီးတို့ရှိအောင်မိဖို့ဆောင်ကိုတွားလိုက်တယ်။မိဖို့ထဲမှာချွေတလုံးလုံးနဲ့ချက်ပြုတ်နေကြတဲ့တငယ်ချင်းနှစ်ယောက်ကိုသူမတွေ့ရတယ်။လာဟေ့ငါတို့လည်းကူပါအောင်ဒီနေ့ချက်စရာများတယ်။အဲ့ဒီလာမှာမို့လား။မလာပါဘူး။ဒါပေမဲ့ဟင်း၄-၅မျိုးချက်ခိုင်းနေ။ကောင်းနေ။ငါဘာလို့ရမလဲပြော။ခုနှစ်နာရီမှညစာစားနိုင်မှုအတွက်ပကံစေးပြီးတော့နင့်ကိုပညာပိုင်းခိုင်းလို့မရဘူး။နေနဲ့တော်တဲ့ပကံစေးအိုစေးပဲခိုင်းမယ်။ရတယ်ရတယ်။ငါဟင်းချက်ခိုင်းရင်ဟင်းတွေခိုးစာမှစိုးလို့မလားဟုတ်တယ်ဟုတ်တယ်ဒါအမှန်ပဲအေးပါညကြမှာလေငါဒီနေ့ဒီလောက်ဘလောက်ထိခံစားလာခဲ့ရတယ်ဆိုတာတွေကိုပြော့ပြမယ်နင်ကရုပ်ချောတဲ့သူဆိုတော့နင့်ခံစားချက်ကလှမှာပါမထင်နဲ့ရောင်းမကြီးနင်တို့ဘဝကရိုးရှင်းနေငါဘဝကမှတကယ်သဘောအူလို့ရှုပ်ထွေးတာအတိုက်အခိုက်အဖိအနှိပ်တွေများတယ်မလိုတဲ့သူများတယ်ငါတော့လေနင်တို့အလုတ်ကိုပဲအားကြတယ်ဒါဆိုလဲမလားငါတို့ဟာနင်းနဲ့ယူနီဖောင်းလေးနဲ့လှလှလေးနင်းလိုဝတ်ချင်နေတာထွေးနှုတ်ကပြောတော့ဇပယ်ကပြုံးဆဆနဲ့ပြောနေတယ်အမေအမေနင့်ခြေတလုံးကဝဲတွေနဲ့လေပန်းဤလိုစကတ်ဝဲလိုဘဲလှမလဲဟင်းပြောကြည့်တာပါကဲကဲလုံးကြဆို6နာရီကြောနေပြီဒေနာချင်းရောက်တော့မယ်ပြင်စီပြီးရင်လည်းရေပြေးချိုးရအောင်မယ်သူတို့ထမင်းစားပြီးမှရေချိုးတာအေးပါတယ်အမေစောင်းတွင်ကြီးအေးလေးပတ်နေအောင်မယ်အေးပတ်တာထက်ကိုနီယံကထမင်းပွဲမှာရက်လောက်ကင်ပေးရတော့လေကိုကျော်ထက်ခိုင်းဆိုတဲ့လူကြီးကနှက်ခေါင်းရှုံနေဟာချွေးစော်နန်လို့တဲ့ဒါဆိုလဲသူနဲ့ဝေးဝေးနေဒါမှမဟုတ်ပန်းဤကိုပဲစပွဲထိုးခိုင်းအေးအဲ့ဒါကောင်းနေပန်းဤသွားနင်းအေးရေချိုးကျန်တာငါတို့လုပ်မယ်အမလီငါ့ကိုတရားဝင်အလုတ်တမမလုတ်ခိုင်းပါနဲ့ဟာအခုတော့သူတို့အုပ်စုဖိလွန်လို့ပြားနေပြီတရားဝင်သာဆိုရင်လေဘလောက်များစိုးလိုက်မလဲကဲဒါဆိုလဲထွေးနုရေသွားချိုးစပွဲထိုးဖို့နောက်ဆုံးထွေးနုပဲရေသွားချိုးရတယ်ထွေးနုကလည်းမြို့ရောက်တော့တက်သွေးတမွေးဖြစ်ပြီးအသားတွေဖြူလာအယောင်အသွေးဆူလာခဲ့တယ်ညိုကြောလေးပေါ့ဒါအန်တရေပဲကြော်ထက်ခိုင်မျက်စိကျသွားရင်လည်းမလွင်တတိတော်ပေးရအောင်မယ်နှစ်ယောက်သားချက်ပြုတ်ပြင်ဆင်ပြီးချိန်မှာထွေးနုရောက်လာတယ်သူတို့နှစ်ယောက်နဲ့ဂျူတီချင်းကြတယ်ကဲဟိနင်တို့ရေသွားချိုးကြပြီးတော့ခုနှစ်နာရီလဲထိုးပြီးအင်ကြီးရှင်တွေကိုပြူစုလိုက်အောင်မယ်ကြည်လဲပြူစုကျော်ထက်ခိုင်ကြီးတော့သွားမပြူစုလေးနဲ့နာသွားမယ်သိပါတယ်ဟဲ့ဒါကြီးတော့ကြောက်လွန်းလို့မကြောက်ရင်လည်းနင်းပြားသွားမယ်ဟိဟိဘာလဲကောင်းမနေနော်ဘာပြားတာလဲဩစီမကြောက်ရင်ဖနက်ဖြစ်သွားမယ်ဆိုတဲ့စကားလေးကိုသွားတရီရလို့ပါကဲရောင်းမကြီးငါရေသွားချိုးလိုက်အောင်မယ်ပန်းအီးနဲ့စပယ်တို့ကိုဝခန်းသူကိုပြန်လာခဲ့ကြပြီးတော့ရေချိုးကြတယ်နောက်အယိုးရှင်ဆုံးပြင်ဆင်မှုအပြီးခေါင်းဖီးတနက်ခါလေးတင်တင်နဲ့အဝတ်လေးတွေကိုဝတ်ကြတယ်။အားလုံး25မိနစ်လောက်ပဲကြာတယ်။တရချင်းထမင်းစားကန်ထဲမှာစူတန်ပူတန်တွေကြားလိုက်ရတော့သူမတို့နေရာအပြေးရောက်သွားကြတယ်။ထွေးနုခမညာမျက်နှာငယ်လေးနဲ့ဒေါ်မမတီခိုင်ပြဿနာရှာနေခြင်းမှာပဲ။နင့်ကဘယ်နှခါပြောထားရမလဲ။ထမင်းထည့်ရင်ထမင်းလုံးဝမဖိတ်စေနဲ့ဆိုတာအောက်တန်းစားမတွေမနေဘူးမစားဘူးတော့လှုပ်လိုက်ရင်တလွေ့ကြီးပဲ။ထမင်းထည့်ပြီးရင်ထမင်းဖိတ်သွားလို့အစုခံနေရတာဖြစ်တယ်။ထွေးနုခမငိုတော့မြည်ရုပ်ဇပွဲမှာအလုံးလူစုံနေကြပြီ။ပန်းဤဒေါ်မမတီခိုင်ကိုဝင်ပြီးတော့တောင်းမှလိုက်တယ်။အန်တီရဲ့သူ့လက်တုံသွားလို့ပါ။နောက်မဖြစ်စေရပါဘူးရှင်။ပန်းဤတောင်းမှပါလေ။
နင်းလေးကြက်ကြက်တတိထားလူလေမမလဲပဲရှုံရင်တော့နင်းသိမဲသာမှတ်ဆက်ကွင်းမလွတ်ပါလားပန်းဤဇက်ပူသွားရတယ်ဒါပေမဲ့ဘာပဲဖြစ်ဖြစ်ထွေးနုလွတ်သွားပြီးသူ့ဘက်ရောက်လာပြီးမုံအစူခံရကြိုးလဲနဲ့တယ်နစ်ကိုနင်းကုမ္ပဏီမှာလုပ်တယ်ဆိုပြီးတော့ဘဝင်လေးဟတ်မနေနဲ့နင်းနေတာစားတာဒီအိမ်မှာဆိုတာလဲတတိယဟုတ်ဟုတ်ကဲ့ပါအန်တီသုံးယောက်သားမျက်နှာငယ်လေးတွေနဲ့ရှိနေကြရအောင်ခတ်ထက်မနေတာတော့ဘူးတော်မမတီခိုင်အာနာပြတာလဲလွန်လွန်နေပြီမဟုတ်ပါလားအန်တီတော်တော့ပြီထမင်းစားကနေစုပ်ပူနေရင်ကျွန်တော်လုံးဝထမင်းစားခြင်းစိမရှိဘူးအော် sorry ပါမောခတ်ထန်အန်တီတောင်းပါပါလေသူတို့အချိုးမပြေလွန်းလို့ပါဒီတော့မှလေးယောက်သားထမင်းစားပြီးစားတော်မူကြတယ်ခါတိုင်းလုံးဟင်းတွေကိုပေါ်သည်ငန်းသည်ချင်နေဆိုပြီးကြီးများအုံမလာလို့ပန်းဤတို့အဖွဲစိုးရိမ်နေကြပေမယ်တော်မမတီခိုင်မစုပ်ပူတော့ဘူးမျက်စောင်းခဲခြင်းလောက်နေတာကိစ္စပြီးသွားခဲ့တယ်ကြော်ထက်ခိုင်ကလည်းအမကွဲရမသာမိန်းကလေးတွေနဲ့ပျော်ပယ်နေခြင်းမိမ့်အမရှိကြမခုတ်တတ်တဲ့ကြောင်ပုံစံမျိုးနဲ့ဒါတဘာဝတရားလားမသိဥက္ကဋ္ဌလည်းဘာထုလဲဥနေသူကတော့ဒေါ်မမတီခိုင်ရဲ့ကွဲရမလဲဂယုမဆိုင်ဘူးရှေ့မှာဆိုပို့ဆိုးတယ်ဘာဖြစ်လို့ဒီလောက်ကြောက်နေကြရတာလဲတန်အီရိုနှောင်အင်ကြီးရှင်တွေကိုဇပွဲထိုးနေရစဉ်ဟင်းနှံချွေးနှံနေကြောင်ဇပွဲပိုက်ထဲမှာကွေးကနေအတန်မြည်သွားတော့ရှူပါအားရပါရရှိတော့တယ်လက်ခုပ်လက်ဝါးများပင်တီးလို့မမပိုက်ထဲမှာတန်ဆုံတီးခိုင်းရှိတယ်ဟုတ်လားယူပါတို့စားပြီးရင်ကျန်တာစားရမှာပေါ့မမရဲ့မပူပါနဲ့ဇပေမှာအပြိုလေးပီပြီးမျက်စိမျက်နှာတွေဖြတ်ပြီးနောက်ဘေးဘက်ကိုဝင်ပြေးလီတော့တယ်ကြော်ထက်ခိုင်ကလည်းရှင်နေလိုက်တာမပြီးမစီအားမနာကြဘူးလားမသိတန်အီရတော့ခတ်တီတီနဲ့ပဲအနားမှာလိုတာလှုပ်ပေးဖို့ရက်နေရတယ်ဒေါ်မမတီခိုင်ကတော့ပန်းအီကိုမလို့တမောင်မြောင်းများနေဖရားကြီးငါဘာများအမလုံးမိပါလေဥခတ်ထန်နေကြော်ထက်ခိုင်ကိုလေငါရင်းရင်းနီးနီးမနေပါဘူးပန်းအီယူပောက်ကိုဂိုက်လုပေးပါလားကလေးမကျူရှင်ပြေးရဂိုက်ပြေးရနေအိမ်မာနေစာကြက်ရရင်ကလေးတက်တာမှာပေါ့နေလျာဥခတ်ထန်စီကန်းတွေချထားတာမို့ပန်းအီဥခတ်ထန်ကိုလှမ်းကြည့်မိတယ်ဒါဝမင်းမပါဒေါ်မမတီခိုင်မြင်လာတာပြောလေယူပောက်အတွက်မင်းလောက်ကိုပေးရမယ်ဒီအိမ်မှာနေခွင့်ရတဲ့အတွက်ဒီလောက်တော့လုပ်ပေးတင်နေငါပတ်စံပေးမှာပါဟိုကျမစဉ်းစားပါဦးမင်းရှင်အော်မနင့်စင်ကစဉ်းစားရမယ့်အဆင့်လားခိုင်းတာလုပ်ရမယ့်သူကများကြီးကြီးကျယ်ကျယ်နင်ကဘသူနဲ့တိုင်ပင်ချင်သေးလို့လဲမလို့ချင်မှုနင်ယူပောက်ကိုဂိုက်လုပ်ပေးရမယ်မလို့ရင်ဒီအိမ်မှာမနေနဲ့ဒါပဲပန်းဤဥခတ်ထံကိုစစ်ကိုကြည့်ကြည့်ပေးမယ်သူကနင်းနေမှပြန်မကြည့်တော့ပန်းဤခေါင်းကြီးလိုက်ရတယ်ဟုတ်ကဲ့လုပ်ပါမယ်အေးပြီးရောဒါဆိုယူပောက်ကိုမနက်ကျူရှင်နဲ့ညနေကျူရှင်တက်ညဘက်ကျမှပန်းဤကဂိတ်လုပ်ပေးအခုထမင်းစားပြီးတဲ့အချိန်ကစပြီးည9နာရီအထိလုပ်ပေးရမယ်ခလေးကအိတ်ချင်ရောအိတ်ချင်နဲ့နှိုးတင်ရိုက်ဖို့တော့လုံးဝစိတ်မကူးနဲ့နော်ဒါပဲဟုဘယ်ခန်းမှတင်ရမလဲသူတို့သားဖားတွေအိတ်တဲ့အခန်းမှတော့မတင်ချင်ဘူးအော်မရရဆဆနေရမြငေါမောင်ကိုမတူတယ်လို့မတန်တယ်လို့အချိုးနဲ့ဒီမှာငေါမောင်ကမဟုတ်ဆိုးဘူးဆိုပေမဲ့ဘယ်မိမအုံမှာစိတ်မဝင်စားဘူးဆိုတာမှတ်ထားလိုက်သူကမြကိန်းကြီးကန်းကြီးလှုပ်တော့မပြီးနိုင်မစည်းနိုင်ဆိုပြီးမှဧကန်ပေးရငေါစာကြီးကန်းမှာတင်ရမောင်ကျေနပ်ပြီလားဟုတ်ဟုတ်ကဲ့ကျေနပ်ပါပြီတဲလီငေါထရိတ်လိုက်ရဒီတခါပြေးအလဲရတော့ပန်းဤအလဲဖြစ်ပါလိချင်းသေးမကြီးရဲ့အဟောက်အဟင်းတွေကြားမှာထွေးနုတယောက်ပဲမျက်နှာငယ်လေးနဲ့ကြံရစ်ခဲ့တယ်။ညကြတော့ပန်းဤယူပောက်ကိုမလွဲမသွေစာတင်ရတော့တယ်။စိတ်ညစ်လိုက်တာ။လောလောဆယ်ထမင်းစားရဖို့တောင်စိတ်ကမပြောင်း။ဟင်းရကြံလေးတွေကိုစုလိုက်ကြပြီးသုံးယောက်သာဝေချမ်းစားကြဘူး။ဟိုကြည့်ဒီကြည့်ကြည့်နေကြစဉ်ဒေါ်မမတီခိုင်ကြီးဝင်လာပြန်တယ်။ဟေးပစုံတော့ကခြံထားလိုက်။ဘာလချောင်ကျော်လေးခြံထား။နင်တို့ကကြံတာစာ။ကြံတာကချင်းရင်ဟင်းနဲ့ကစုံရွက်ကြောင်ကြက်သားဟင်းကလည်းကုန်ပြီးအစကတည်းကနည်းနည်းစီပဲချက်ခိုင်းတာမို့ဘာမှဟုတ်တိပတ်တိမကြမ်းဒါခုရဲ့ပိုင်းမှလုတ်တဲ့အစီအစဉ်တမင်ပညာပြနေတာလားမတရာလို့လားသူမဟင်းနှခွက်ကိုယူသိမ်းသွားလေပန်းအီတို့တောင်းရောက်မျက်နှာငယ်လေးတွေနဲ့ကြံနာပဲစားနေကြစဉ်မိဖို့တွေကိုကြော်ထက်ခိုင်ဝင်လာပြန်နေဟာကလေးတွေကိုဒါပဲကြွေးသလားဟင်းချက်တာလက်လက်ဆက်ဆက်ချက်စားတာပဲကောင်းနေမမရဲ့ပိုတာတွေကြွေးလိုက်ပါအော်မပါလေမေရာယူနင်ကနောက်မိမတွေပါပြီးယူချင်းမိလားဟောမမလည်းမဟုတ်ပါဘူးမမပဲစဉ်းစားကြည့်လေ
Yajan Henry, Manoman Saro Bay Kamale. A Timalwebani Amaro Pia ye. Now may money may you jama woo, Seiko no loo. Domamati kaino mona mama. Ouchia la du re pippi. Sakap yora kayan yang. Dabi me. Tumon pure tai. Sozo got tintari hinkotrio, pian pirole, pigate. Don yota. Mimiaswa sato tabi. Train noon as a vega. Mimurima sat a low yadalo. Pan iale jubao satemo. Tumashia a candle toyade. Sati candema. Mondo read a coo be the coo. Pau yin eh. Juba tumao sounny day. Luero malu. Sia manai. Nasang pian me harley. Pan e tine dani. Tuma will see be gay lowly dolly. Auntie. Shubama inzari amyaibe. Chang a pila daria damu. Chu shing a pila daria damu. Kuyi bio. Auntie tin bima bo. Shubaba da lowly. Dama shuba santo lama. Ti mari, auntie. Rabi melu. Shuba a shing a. Date kaikale. Shuba o saku lo pirabe. Sata da goba da jama bo. Shina rido. Auntie kubo. Shin yin is shimpia toa. Gama bi, gama bi. Sing yin yin ebi. Ban e. Shuba o sa shimpia yi. Gutra bia, she be yare. The coot or the daga. Ban y shimpiarago not amo. Sing with Zabo yalu babe. Adi a chain. Tomato sati canedo. Domomati can win abbe. Ban ego the bota han it zero. Ban e lemon dwalide. Domomati can wet up on let's see my own. Apoga. Shimpia ain't ye bang on tetaline. A bang on got up on me at the awanuline. Sabing up a young twin tap yon tabby. See a new suta. She young poutari. Pakong ta da line, tomato tapping, he knew the young. Ban ee, shubaga muya banalo yogale palarong. Ladri tiriado thing macamu. Sari amyati yae, like a lady in yawne. Sozo auntie come on my jomi ale quinono. Honey yogamalwe boo. Dodu reese or rolling matita boo. Tamale doduwa auntie, deware dariba. Dabi me ban ea satorelli. Sera no agondurini auna mahola. Honey yoga sera da maamu. Sarah Auna Nim Auna, Bama think Maguababu and Ye Ta, Duroro and Divianadama Baitemu, Pioya into Boga, Aimbo, Ban Ia, the Mie Kai, Attentin, do you question in it, Ocho Nidala, Dama Maho, Ain't Judging Ome Toby, Daitin Nidala, Ban Ia Le Macan, A to do Wabi and D, Tamaro Alo, and D, a lot of Mariba, and D, O Miko Nitari do Rizibabe, Shabari. Auntie, a load of mariba. Auntie, oh, Miko Nitayan, a duri besuro. Auntie, take the loose sama. Egwe, ba, bepipi. Shubalia, auntie, do ma, so be me. Auntie, ma, tatami machine dra. Do leo, tatami lube, chimide. Da chow. Dikalia, auntie, a dra. A yanko, a ye bari. Auntie, a music lipo. Hoke, auntie, tomati bari. Dido, shubali, a simpi boda. Auntie, a draga, a tikabe. Ban e. Tuli a simpi a. A sasa ayaya ke you say bivano. Ariadra, andi laza, don't don't know bivari. She? Kalitioko kailo bione. Don't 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 yada de la. Tomorrow domasu, de young natal, don't don't her boma bia. Ili, da mupiare tare, de yote shelo bian rutine. Ben e wanta yame isa, sing in niari. Ugatang on shubao e de umalo yabude. Domama di kangaro. Shuba ye kaye ching, honey get eh? Ding a simi ubri driha, sent in perzibe. Babe pipi, tomorrow alone a simpy on niame lutine. Lasa mamma be me, Duma, Shuba ole, loca and be amida, Nia daule, putao yame, Oga tanga di a ye a yoji, di a ye a tipatia, do mamma di kai, ke ke, Shuba o a cabino, a simpy on the lobe bagwe, and di tita bade, ho, hoke. Shuba mamuya wan along yoga shiabo. A kuro. Ban eagerly simpi a. Saku lobia. Zabi yari. No kala no kazi. Uka tane drima. Don't the lo shia romida. Manabai bamijila. Now gomrima a lozi. Yajaro yuba o sade. Nisa mori da ha. Twinus ago sabaya pe pete. Ama. Nindung hadu yo tatalula. Moling on imuto. Alone in La Pia Lula. The Pia Bimingarua, a load to mute is outside Loda. Gari Bari, the dozy yam loo. A name made a cocoa lo yara. Ili, Dabi me, Ban Iang Aruta, when we pull yara bo. Gomri Laza got dumb you. Kay lo yara got dumb you. Namu about the thing of shime. Don Yota,
မနှဆောင်စားနေကြရင်စကားနည်းနည်းပြောနေကြတာဖြစ်တယ်။အင်ဂျီရှင်တွေကတော့စားတော့ပြီးသွားပြီ။သူမတို့ရဲ့မနှဆာကတော့ထမင်းကျော်ပဲပြုတ်တော်မပါတဲ့ပလိန်ကျော်တငယ်ချင်းတွေအထင်လွဲမှသွေးကွဲမှဆိုလို့အလင်းအမြန်ဖြည့်ရှင်းရတယ်။မထင်မှနဲ့တငယ်ချင်းတို့ရဲ့ငါလမ်းစရိတ်ရှိတဲ့လူလေကုမ္ပဏီကလည်းအောက်ဆုံးအဆင့်ဝန်ထမ်းမှငါရဲ့အောက်မှာမြေကြီးပဲရှိတော့တာအဲ့ဒီလစာက4000ဂိုက်က3000ဆိုပေမဲ့ငါခရီးစရိတ်ကတလောက်3000လောက်ချောမယ်လीနင်တို့နေအတူတူပါပဲဟဲ့စိတ်ပင်ပန်းတာပဲမြက်ပါတယ်ဘာဖြစ်လို့လဲဟာဥက္ကဋ္ဌံတဲ့နေ့တိုင်းမျက်နှာချင်းဆိုင်သူ့အဆူအဟောက်ခံရတာနဲ့တည်းလစာ4000ကပြီးပြီအလုတ်လုတ်ရတာကအပေါဒုက္ခပေါ့ဒီလိုဆိုတော့လေငါတို့ကမှတော်သေးတာပေါ့နော်အေးပေါ့စိတ်ချငါနေလို့နဲ့ဘာမှမထူးချဘူးဘိန်းစားချင်းအတူတူပါပဲဟာကဲဘိန်းစားတို့ထမင်းညောပလိလေးဆွဲလိုက်ကြအောင်ဆို။အော်ဒုက္ခဒုက္ခငါတို့လည်းစားကောင်းတောက်ကောင်းတွေကိုမြင်သာမြင်ရမစားရတဲ့ပိတ်တာတွေဖြစ်နေရတယ်။ညီမနေနဲ့ခိုးစားပါလားအမလီကြောက်လုံလို့ပါနော်စားတော့ပြီးတော့သူမတို့၃ယောက်သားအလုပ်တွေကိုဆက်လုပ်ကြတယ်။၈နာရီထိုးကောင်နေမှပန်းအီအလုပ်သွားဖို့ပြင်ဆင်ရတော့တယ်ကုမ္ပဏီတစ်ခုတည်းကိုသွားရမှာဆိုပေမဲ့ဥက္ကဋ္ဌံပန်းအီကိုကားနဲ့တစ်ခါမှတင်မခေါ်ဘူး။သူမတော့ထုံးစံအတိုင်းလိုင်းကားတိုးစီးရတယ်။အော်တထေးတွေဆိုတော့အစင်အတန်းခွဲတာပေါ့လေ။သူကားနဲ့ငါ့ကိုဘယ်ခေါ်ပါမလဲ။ဦးကျော်ထက်ခိုင်ကြတော့လေစိတ်မချရတော့မစီးရဘူး။လိုင်းကားစီးရတာကြတော့လေအသက်ရှူကိုကြက်နေတာပဲ။ငါမလဲမဝဲနဲ့ဆိုတော့လိုင်းကားစီးရတာအေးအာမစွန့်စားကန်ကြီး။တော်ပြန်ပြီ။ပဲဆိုပဲနှုတ်တာမှတတ်တာအောင်မေဖယားမလို့ဥဖြိုးတင့်ချီနောက်မင်းမမြန်မြန်ရသွားပါစေတော်ကားမတိုင်မှာအတွေးတွေများနေခိုင်းသူမရက်နေရအနာတော့ကားတစီကက်ရက်လာခဲ့တယ်ဥကျော်ထက်ခိုင်းမလို့တမျိုးလို့တမျိုးနေယောက်ျားဖြစ်ပြီးတီတီကြီးကြီးစိတ်တက်မရှိပန်းဤသူ့ကိုမမြင်ချင်အောင်စောင့်နေရသူကလှမ်းအမိတ်ပေးတော်တယ်ဟိတ်ကားမတက်လေမတက်ဘူးကျမဘာသာလိုင်းကားနဲ့သွားမေလိုင်းကားစီးရတာပျော်လို့လားယောက်ျားတွေထိတာကြိုင်တာခံကြလို့ထင်နေဘာရှင်ဦးကျော်ထက်ကိုင်းစကားပြောတာကြည့်ပြောကျမမယိုင်းချင်ဘူးမှန်တော့ပြောတာပဲမင်းလိုမအူမလဲမိန်းမငယ်လေးတယောက်လောက်များလိုင်းကားထဲမှာပြားသွားမင်းဘာမှတ်တယ်လဲဘာမှမှတ်ဘူးရတယ်ဦးလေးအနေသာကြီးနင်ခေါင်းမမာနဲ့နော်ငါလမ်းသိလို့စေတနာနဲ့ခေါ်တာတက်ဒီလောက်ကြီးပြောနေတော့ပန်းဤသူ့ကိုအားနာလာတယ်ပြီးတော့ဘာပဲဖြစ်ဖြစ်တအိမ်နဲ့နေကြသူတွေမဟုတ်လား လိုင်းကားစီးရတာလေသူပြောသလိုတကယ်အေးအာမဒုက္ခကြီးပါလေဥက္ကဋ္ဌံဖြစ်ညက်ထားတဲ့အချက်တွေကိုတတိရလိုက်တော့ပန်းဤတစ်ချက်တော့တွန့်သွားတယ်ပြီးမှကိုစင်ချင်းနဲ့ကိုအတင်းပြက်လိုက်တယ်အော်သူတောင်လမ်းသိရင်သာနဲ့ငါ့ကိုမတူသလိုမတန်သလိုလှုပ်ပြီးကားနဲ့မခေါ်တာကြော်ထက်ခိုင်ကလေမလိုက်မချင်းခေါ်နေတာမို့ပန်းဤသူ့ဘေးမှာဝင်းထိုင်လိုက်ရတယ်ကြော်ထက်ခိုင်ရဲ့ပုံစံကလူငယ်တယောက်နဲ့လမ်းဆန်းတက်ကြွလျက်အီလီတခုလက်ကလေးတယောက်အဖီးဆိုပေမဲ့အသက်က30လောက်ပဲဟာကားဆွဲတယ်ဆိုပေမဲ့လေကိုကားကိုမောင်းပြီးကိုပဲအကောင်သုံးပြနိုင်သူမို့သူ့အတွင်ကထောက်အစဉ်လမ်းဆန်းနေတယ်ဇင်ဟောင်ကတကောင်လို့မိုးပေါ်ပြန်တက်တော့မတက်ရုံနဲ့သူ့အနားမှာပန်းဤထိုင်တော့သူ့ထံမှာရနန်းတွေမွေးချိန်နေလိုက်တီမှာရှင်မွေးပလင်မှောက်ကြထားသည်နဲ့သူ့ရဲ့အနားမှာစိတ်တထင်းထင်းရှိနေရစဉ်မီးပွိုင်မှာကားတွေရက်ထားတော့တဖက်မှာကားတစီတည်းခတ်ထံကိုသူမမြင်လိုက်ရတယ်။အေးရုံကနေကြာရင်ငါ့ကိုစူတော့မှာပဲ။မီးပွိုင်လွတ်လွတ်ကားမောင်းထွက်ခဲ့ရ။ကြော်ထက်ကင်စတိုးဆိုင်ကြီးတဆိုင်ရှိမှာကားရက်လိုက်မှာပန်းဤအငေးရက်သွားတယ်။ဘာလို့မလို့လဲဦးကြော်ထက်ကင်။ကျမအလုံနောက်ကြနေအောင်မေ။ခဏလေးပါဝယ်စရာလေးရှိလို့ဒါဆိုကျမတရားစောင့်နေမေ။လိုက်ခဲ့ဒီဆိုင်ကအရန်ပစ္စည်းစုံနေ function ပစ္စည်းတွေအကုန်ရတယ်။ယောက်ျားလေးအတွက်ရောမိန်းကလေးတွေအတွက်ပါရောင်းနေဈေးလဲမှန်နေဈေးစစ်စရာလဲမလို့ပစ္စည်းမှန်ဈေးနှုန်းမှန်နေစားမအောင်ဘာဖြစ်လို့အဲ့ဒါလောက်ကြော်ညာနေရတာလဲကျမကဝယ်နိုင်မှာမဟုတ်တာရှင်ဗဇက်ညောင်းယုံပဲရှိမှာပေါ့ဒီလိုလဲစကားကိုအပြတ်ပြောလို့ဘယ်ရမလဲပန်းဤလစာတွေဘာတွေထုတ်တော့ဝယ်စရာလေးတွေဝယ်နိုင်မှာပေါ့နောက်တစ်ချိန်တတိကတော်တွေဘာတွေဖြစ်ရင်လဲဝယ်နိုင်မှာပေါ့ကဲပါအခုငါဝယ်စရာရှိတာဝယ်မလို့အဖော်လိုက်ရင်ကြည်စရာလေးတွေလိုက်ကြည့်။နောက်ဆုံးဆိုင်ကလည်းအလားပါဖြစ်စီအတုံးအဆောင်အဝတ်ထည်တွေကဆွဲဆောင်တော့ပန်းဤသူ့နောက်ကရှောက်ကြည့်လိုက်မိတယ်။နှစ်သက်တည်တော့မဟုတ်ဘူး။ဘာကြောင့်လဲဆိုတော့အဲ့ဒီပစ္စည်းတွေကိုပ
翻译没东部某个葡萄酒没记录到记下的门面不让人摸到记下的别别心嘛路线上没偏迷叫他看到了把你稍微的没听都能听嘛说一对呢翻译嘛那一的姐姐呢哈那一位老师那边口罩面上妈妈催眠药没翻译叫他看到的别来的无理是哪一个叫你边过来拖着没绵绵多嘛催眠没多数下话的瓜啊年龄嘛爱看我的哭戏路来上问你的一边怎么回吧啦怎么能加入没给什么事吧不看着我啊多也多吧录音间里呗大便妹屋里多钱对什么屁股吗诶大便妹啊给我们晒铺都那阿妈给奶奶呗阿妈我都没乱上夜的路我屋里诶他呀嘛呗年年老爸屋里怎么家里啊老表来没表王老吗是哦这路里我哭来又把我给老背你的妈妈都能背的嘛好啦你家啥子啊来谁逼的哎妈哭老有没半夜老爸站你的哦我的婆哎呀咯客栈是嘛老文啊被门的天哪呗嘎都西呀都面那鸡呀家里拉萨呢站你也啦打理转门的那里啊老的哭呀不说啦雷然慢路表皮半夜刚洗都多台你咯叫他开嘞都妈心啊刚洗过来铺皮呀嘞哎呀亲都不空都拉开那路的要走叫他敢累起来的没水没被拉拉嘞我刚妈里也没能爬到的嘞爸妈妈都爸爸都要要来家的我妈也跟我们妈都问你的爸嘞没啊没给你瞧瞧我们谁问咱来打围了这给路没好铺过都如我弟的我的老爸我是要无教人 restaurant 嘛别的那撇端家的刚妈里对都要哩好点没了好的东药把这的那撇端家路的叫他看谁的天多压的没水也是呀我做了 restaurant 啊没高年六十二公路的那你看旁边那鬼嘛别的在路上呢希望下你都没水叫他看也有个这边烂透来的没啥压的也没带你不撇来的那你东药不我做为比干嘛特别多家的呢也是看到多点家路我 boss 帮这的那里先来压的没来的地方呢我是要给这么好铺都都要给我的压压心压压便比如来啥期间内的都都能跟跟身身内的刚走没多家没嘛都快要多没嗯这个后面那个都都比如哈不都我都阿妈在比我们来过妈他就他开我的都要了我 boss 的 AB 大几位 boss 来这么那也咋么都都特别困压的吧我 boss 的招来没地位的吧都想要来的高马里来都爱一阿面头来打呗哩没水没啥样的阿面里哦得你拿拿办你哦叫他看阿达修里面在哪里我都好奇慢来压的听我无教呢撇撇拉拉个阿里也请刚好办一两笔通知来的叫他看没水拿嘛夸来的没水压的都给我看到了无教都好里我变压拍嘛呢没落奥呢叫他看刚好都这边刚好看上上车中办一拿嘛来撇压的这路把撇拉吧嘞说说啊我那是个也表你的路地拉半夜嗯嗯半夜没地哦这个嘞没水我半夜慢慢没一片一片追个这样一个人没好吧啦都没对片看样么这大妹妹做车开没有把路没地样嘛嘞都啊没路地的哦好啦别人我地来吧嘞都个乌克产业公布尼亚路啦没路没个里多多很少高的家啦呗阿拉不都说的地来呀耶没地尼亚马人来地内老的八姓现在搞八这边嘞都不都没嘞什么没了好的阿拉没路也没没没搬一桌大瑞一样拖大嘞叫他看小家嘞一样特殊嘞没哭没看有让表你的有行地尼亚是搞的就表的到底那行搞个不多嘛来没事有阿哭呀我高夜被来了没得啥子受骗的多没都没我闹要跟来拉的哦嘛他妹妹单皮妈妈好呗怎么不都妈妈照顾你要来嘛学他那里是的大妹妹没得东西又被出皮了咋啦不露皮什么嘞爸半夜对我俺来的怎么好多大的鸡大叔后路哈多苗对杨沙龙啊路不罢了多苗对是要不想骗么压路啦都都清清心不半夜
Đó ta nè khi ta chăng ở đó đó, cho ta khánh tập bố bảo lại đây. Mù xuyên bảo lại đây, nguyên yêu bí thuật bí là bí mà, khách thần nè bà lưu trùy là đi mà tí. Khách thần khó là đi ở chân phản trùy là, đa số, tù đúng là khách thần ở bảo trùy là. Đó đó tài giá lộn nè cả, bảo nhau chí. Khách thần, tài giá lộn nè đó, àm hà gà rô tìm yên mà thế. Yên lý, tì lê tù nè ở đó nè à bê, bà trả này mà lê. Cho ta khánh tì bà lê, tù à mà đồ mà mà tì khánh hà, khách thần ngôm nhỏ lê nè đi ở chào. Mama hả sâu cái lý chó bì mẹ, ở ta gà lê chí. Bì rô khách thần hà, cô ưu lê yên mây mà tò xa khe tù gô, bè tò mà lạ thà mà mà hậu. Đi ra rê khách thần hà, bà yi rô lô nà mẹ bia khe rè mình lê tông yà gô. Yên tù khó là ghê rô, khách thần trá, mây mà sù rà tè yà nguyên dù xì à bì mà lô. Kà mau yên cho ta gái, đò ta rì ảy ảy thoa lô nì tập hiện, tàu khâu mì tòa lê. Nhân hà dì à lê sẽ khâu chú nì, bà yi à lê lô à mà chì nè. Đà bì mê, áp yô ảy lê mô. Ở đây giờ gọi là tù mà mê bê, bà lù xin bà yà mà lê. Nè yào ta thà tà tò mì yào trì nè, gò mù nì tù yào là già rò, bà yì gà bà mà lì miàn xoà xin lại đê. Tò bì, nà, đình gà bà tò mà mà xì rò u. Tù mà xin tòa rò, gà rì mà cho thà khả yè, lòng bèng xì tà nì gà bà là thị đê. À nà bà đô chà tòa rà là, tà mà mà hò, phong thà rà rì bò tòa lù là. Xè lò, đò tà phê lò lù, bà yì miàn nà xin bì, bà nì rò. Công ty đấy còn lưu lại bảy lít chỉ này, từ mà cô này mà mất hai nhà đi, từ mà trả về mà, ông khách thấy đau đầu mày mà hậu bà là, từ bà lô anh đi lấy, toa chỉ nhà ông mày, sáu đồng nhau ông mà là, thằng con của trung phu mới lại đó, từ mà gồm nhà mà cậu bị chỉ này đấy, ông khách thằng ông bà cái này truy lại nhà luôn, bạn ý, lần toa đấy, toa anh em xử lý, bà bị phe là ra đấy, lưu miên lô đào mà cao mu, anh ở sân này thua bị, à cứ cố này khoe rồi mày. Đi lưu nè lại mà xí vào nè lù. Ngơ bà nè khá bố yà mà lì. Chà mà, bà lì. Bà rì xì nè bê ô mà lù lì. Mình gà lì rì mẹ lì. Nè nè lò ấy bê lại yên. Xì gà ngà lì bia tò ra bè. Xì. Đi lò ô hì. Xù mà nì rà mẹ. Ấy bê đê đê. Bà y mà đà bù bò nà bù xì nì yà rò đê. Tì à khá. Tù mà yên nè mà thuê nè mà ăn nè. Mẹ hì rì chà là mì đò đê. Đi lò lè tù lì tàn đã trong chú bà kia thêm một chỗ đều, mẹ mà chú bà mua được nhà gì bé, thâu thà để xí cái này ở trong khu vực khu phía này đấy, cho má mất đơn này cái sao bị mua bà, chú bà cái sao lại u khát thành cha ta bé, cho má em mà cái này ra đây bà, em chỉ xin người ôm nhà nào bây giờ mà lâu mà bù, ha, mấy ông béo bị ta bé, em xem ngang hát tây ao thế này, ta bị mẹ u khát thành thà, từ đó bố bị chồng này ra đây, từ đó anh ấy đã rồi bà, bây giờ u khát thành à. Tụ rô xì chào mà khâu ra đây chào lý lộn nè bì. Quay à chào mà chào mà ổ phì bió nè à bè. Ông mà... Mì à ngào hủy bà nè à là. Mà lâu lý mà lâu xa lý à nha. Kê thà. Đà số. Cho thác hành gào bật đó mà mà xí nè xù rè chà gù chà. Bà phía lù phào phía nhà đà lê. Đà lê. Tụ à mà lại mà chèn khó nì lù bà. Bì. Lại ngà tô xì à đà lê. Chà mà đùa ấy à khá đề lê. Bió lại yên xin dì chì bè. Nào. Xì gàn phào phía nhà tì mê. Kể ở khu, miễn là bia này đó, phải bia là thằng này bia, bà lệ. Cho thằng khánh ngài ra ra cái bia lại đó là, đi cả ngõ đám yêu rì chuyện này. Ở khu thì bạn ấy mà, tôi sẽ quen xí mà mất đại nhân nhà đâu. Xí anh sẽ yêu này để trở về lì lô, tôi sẽ này rồi cô, phía sau này rồi, khách hàng mới này để trả. À mà ngõ phía lại phố, tôi mà xong phía lại đây, tôi mà bảo vậy luôn cho mua trả, khách hàng ấy, xong xong mua này lúa ở đây, cho thằng khánh ngài đó, cô nhị mẹ tôi mà hậu. Nào xe mẹ tụ tạp chết đấy. Tụ cháu mà hậu bảo. Đa số. Bà thu cháu này bảo. Hồ. Chà mà rồi. Đồ mẹ tụi nhì yong xa đấy. Sa tao xa ngà lù. Bà. Anh ấy lù nè bà lù tụi lê. Bè rì xào tỏa lù tụi à ra lê. Mình gồ. Anh ấy ở thay mất đập hù. Khách thẳng đồ tà rì thoa nì đồ. Bà ấy mẹ trang bảo yà đấy. À mà ngô bảo thì chá mà bì. Lô gà chì gà lê. Lô hết chỗ đất ý thì mà hậu bảo là. Chà mà. Tụ gà nè lãnh dầu lại là ấy. Tu à sao tôi sang nhà trai mà xí xin về đây? Nào xí về bi, chả mà cái gì anh em biết nè nào? Tu nên lưu điều sao cả biểu này là tùy à đấy? Nào, cả bọn mà tu yoga, đồ ta là gì chết đấy? Ông mà, tu nên bàn sang đồ đấy. Nào, chả mà ở trên sao cả về biểu đấy? Ở trên đây sao cả về biểu bi? Chả mà ở trên sau đấy, sửa xuôi đấy. Lưu bảo qua lại đó, bảo đi bảo lưu biểu đấy. Chả mà rồi à, tu đâu người yêu bị thua bi đấy đấy? Tu rồi à đồ ta rồi anh em thua bi lại xa này đấy, là sao chết mẹ đấy đấy? Đã mẹ mẹ đánh bì mà hậu phê. Lưu rùi đế mà nế, bà tư mà sổ gà yêu. Đã mẹ mẹ,
ဒီအကြောင်းကြော်ထက်ခိုင်တိသွားတာတော့မကောင်းဘူးသူအမအကိုလီဆယ်ပြီးတိုင်ပြောနိုင်တယ်လို့မင်းတို့အပေါ်မှာလည်းအထင်သေးနိုင်တယ်ဟုတ်တယ်ကျမကြောက်တယ်ရွာပဲပြန်တော့မယ်ဒီကြားတဲ့ဥက္ကဋ္ဌကလည်းကျမကိုအမြင်ရန်လုံနေတော့ကျမနေရတာမပျော်တော့ဘူးဒုက္ခတွေများလာပါတယ်ရှင်ပြောရင်းဆိုရင်ကပန်းဤဝမ်းနဲ့ပန်းနဲ့ငိုကြွေးတော့ခတ်ထန်ချင်းမကိုင်းမီလက်မကိုင်းမီဖြစ်ရတယ်ဟာဟဲ့မငိုနဲ့လေမင်းတို့ငါကားခွဲမှာပေါ့ကဲကဲနောက်ဆိုကို့ကားနဲ့ပဲအသွားပြန်လိုက်ပါတခုတော့ရှိတယ်ကို့မှာအလုပ်များတဲ့အတွက်မင်းအဆင်မပြေမှာတခုပဲနေပါစေဥက္ကဋ္ဌအန်တီကိုအရင်ကြောက်တယ်မဟုတ်လားကျမကြောင့်ပြဿနာမတက်စေချင်ဘူးအောင်မသူကငါ့တော့အရင်လည်းမဟုတ်ဘူးသူ့ကိုကြည့်ရတာမဟုတ်ဘူးဝတ်တာစားတာကလက်တက်တက်နဲ့သူကိုငါဆောင်းရှောက်နေရတာမို့စိတ်ချမ်းသာအောင်ထားတာပါပြီး तू ကငါကယူဆိုင်တဲ့သူဆိုရင်ငါကွယ်ရမှာကောင်းကောင်းနှိတ်ကိုတက်လို့ငါစင်ကြနာငါကြောက်လို့မဟုတ်ဘူးနားနေပြီလားဟုတ်ကဲ့ကဲကိုဘကော်ဖီတောင်းဖြော့စီတခုတော့စိတ်ရှုပ်တယ်ဒီအကြောင်းတွေကြော်ထက်ခိုင်တိသွားတော့အိမ်မှာမင်းတို့အပေါ်အထင်သေးအမြင်သေးအထင်မှအမြင်မှမှာတော့စိုးတယ်တတိထားနေပါတခုခုဆိုကိုကိုပြောဟုတ်ကဲ့ပါကျမတို့ကလည်းဥက္ကဋ္ဌံကိုအားကိုးပြီးနေကြတာပါ။သူမခတ်တံအတွက်ကော်ဖီဖြော်လာပြီးရှိတဲ့မုန့်တွေပါယူပေးခဲ့တယ်။သူကကော်ဖီတောင်မုန့်စားရင်းနဲ့သူ့မန်နေဂျာကိုညွှန်ကြားချက်တွေပေးနေတယ်။သူ့မန်နေဂျာထွက်သွားတော့ပန်းဤကိုဒီနေ့ငါစုလိုက်လို့မင်းမျက်ရည်ကြားရတယ်။ဒါကြောင့်မို့လို့စုပေးတဲ့အနေနဲ့တနေရာရာလိုက်ပို့မယ်။ဘဲသွားမလဲ။ဖျားသွားမလား။ပန်းဤအံ့ဩရတယ်။သူဟာချင်းတီကြီးလိုအမြဲတမ်းဟိဟောက်နေရမှဘလို့ဖြစ်ပြီးနူးညံ့သွားတာလဲဖျားသွားတာကလည်းလူဆုံးမှကောင်းတာပါထွေးနူးတို့စပယ်တို့လည်းတနာပါတယ်သူတို့သုံးယောက်နဲ့မှသွားကြင်တာဟုတ်ပြီလေရှော့ပင်ထွက်ကြမယ်ဥက္ကဋ္ဌံဒီနေ့အလုပ်တွေမရှိဘူးလားပိတ်ရက်လည်းမဟုတ်ဖ ೇನೆ ရတယ်ကိုကလာခံစားမှမဟုတ်ဖဲပိတ်ရက်ကြတော့ပို့ပြီးတော့အလုပ်ချုပ်ချင်းရှုပ်မှာကွာပြီးဟိုနှစ်ယောက်ကန့်လန့်ကန့်လန့်နဲ့ဒီနေ့ပဲသွားကြရအောင်ယူဇနာပလာဇာပဲဖြစ်ဖြစ်ဂမုံပွင့်ပဲဖြစ်ဖြစ်နော်အသေးထွက်တဲ့ပလာဇာတစ်ခုဖြစ်ဖြစ်ဟောဥက္ကဋ္ဌံကလေရှော့ပင်ထွက်ရအောင်ကျမမှပတ်စံမရှိဘူးလစာတောင်မရသေးပဲနဲ့ကြိုတင်လစာပေးမှာပေါ့ပေးလေမဝယ်ခြင်းမူနှမျောတယ်မနက်ကလူကြီးဝယ်နေတော့လိုက်ကြည့်တာဈေးတွေကလည်းကြီးလိုက်တာတထေကိုတောင်းကြော်နေရည်ဘာဖြစ်လဲကွာပန်းကြီးမှာဝယ်စားမရှိဘူးလေနင်းနေပပတော့ဝယ်ပါနောက်ကိုနောက်ကိုအလင်းတင့်တယ်လို့လိုက်ရတဲ့အခါအဝတ်အစားကောင်းကောင်းရှိရမှာပေါ့ကော်မတီယူနီဖောင်းနဲ့ဆိုပြီးတာပဲမဟုတ်လားနိုင်ငံသားသားတွေဘာတွေနဲ့တွားတွေ့တဲ့အခါအေကောင်းဆောင်ကောင်းတွေနဲ့တွားတွေ့တဲ့အခါမြမဝတ်စုံလေးတွေလိုတယ်လေပြီးရောတကယ်ကဒီနေ့ခတ်ထန်စိတ်ရှုပ်ထွေးလွန်းလို့ပါသူဖုံးထားတဲ့ကိစ္စပေါ်သွားတဲ့အတွက်ဘာအကျိုးဆက်တွေဖြစ်လာအောင်မလဲသူကဘာမှဖြစ်မသွားပေမဲ့ပန်းဤတို့၃ယောက်အတွက်အလားအလာမကောင်းသူကရောဘလောက်ကာကွယ်ပေးနိုင်မလဲသူ့ကွယ်ရမှာဒေါ်မမတီခိုင်ဘလောက်တောင်ပညာပြနိုင်မလဲဦးလေးရေဦးလေးကျေးဇူးတွေဆက်ရတာလေကျွန်တော်လဲထောင်ကျနေတယ်လို့ခံစားနေရပြီဗျဦးလေးမိမကျွန်တော်ကိုတဖြည်းဖြည်းပိုင်ဆိုးအုပ်ချုပ်လာလိုက်တာကျွန်တော်မှစုပ်လဲဆိုစားလဲယူဖြစ်နေရပြီကိုတက်လဲကိုမနိုင်တော့ဘူး तू ကသူ့မောင်သားဖားပါအိမ်မော်ခေါ်တင်ထားတော့ကျွန်တော်စိတ်ဆင်းရဲနေရတယ်သူတို့အဖွဲ့ကိုဘလို့လှုပ်ပြရမလဲဆိုတော့ဦးလေးအကြံပေးပါအောင်အိမ်မက်ပေးပါအောင် तू ဒေါ်မမတီခိုင်တော့အဖွဲ့ကိုအိမ်ပေါ်မှာနှင်ချချင်ပေမဲ့သူတို့မှအိမ်မရှိတော့ဘူးမဟုတ်ပါလားသူတို့အိမ်ကိုရောက်ပြီးကုမ္ပဏီမှာရှယ်ယာထည့်ဝင်ထားတဲ့အလုံးနဲ့ရက်တည်နေကြသူတွေကိုကနေစရာပေးထမင်းကျွေးထားတဲ့ကြားမှာကို့အပေါ်ညောင်မင်းလို့ညိုချင်နေဒီမှာဘာသဘောလဲဘာပဲဖြစ်ဖြစ်အကြံဉာဏ်လေးပါလေထွက်လို့ထွက်ညာသူစိတ်ပြေလက်ပြောက်သဘောနဲ့ပန်းဤကိုဈေးဝယ်ထွက်ပေးလိုက်အောင်မေတနာစရာတောသူမလေးဟာသဘောဖြူဦးစင်းမှာရုပ်ကလေးရလေစပယ်ပွင့်လို့ဖြူစင်ပြီးတစင်ပန်းလိုတော်ဝင်နေအဲ့ဒီယူပန်တနံဆိုတဲ့အတိုင်းအစင်းလားအချင်းလားဒီကောင်မလေးကိုသူနှစ်သက်မိပါလေအခြေအနေကြည့်ကျင်သေးလို့သာညနေတာမပေးပဲအနီးကကြည့်ရှုနေခြင်းပဲပြီးတော့ဒေါ်မမတီခိုင်ဒုက္ခပေးမှဆိုလို့တိတ်တခိုးနဲ့ကြည်နေရတယ်သွားစို့အလုံးရှိလို့သွားတယ်လို့လို့နေသူကရှေ့ကခက်တီတီသွားတဲ့အခါပန်းဤကသူ့ရဲ့ကိုဆွဲပြီးနောက်ကလိုက်ရတယ်သူ့ရဲ့ကအကောင်းစားကြီးပေါ်မှာပန်းဤဟိုကြည့်ဒီကြည့်နေပီတိဖြစ်နေတော့သူဟောက်ပြက်လိုက်တယ်။ဘာလဲ။ဘာဖြစ်နေရလဲ။ကားကိုသဘောကျနေရလား။ကားပါတဲ့အဖိုးကြီးတွေဆိုယူမလား။မယူပါဘူး။မကြပါဘူး။စီရုံစီးထားတာ။လောကကြီးထဲမှာအားလုံးသင်္ခါရတွေကြီးပဲ။
ဖြစ်ပြီးပြတ်တာပဲဥစ္စာဘာတွေမမောနေရမှာလဲအဖိုးကြီးတော့မယူသေးဘူးပေါပေါင်ဖောင်းလေးနဲ့နှုတ်ခမ်းရဲရဲလေးစုထားပုံကအလားဆုံးဝက်ပေါက်လေးပုံသူရင်ထဲမှာချစ်စလို့ဖြစ်သွားပေမယ့်ခတ်တီတီပြီးကောင်းကောင်းမောင်းထွက်လိုက်တဲ့စူပါဝမ်ကိုသွားမယ်အပေါ်ဆုံးမှာကစားခွင့်ရှိတယ်ကလေးတွေကစားရတာကျမတို့မှကစားမရတာပဲပြင်းစရာကြီးရောက်ဖူးလို့လားဟွန်းဟွန်းမင်းပျော်သွားစီရမယ်အပေါ်ဆုံးကစီးကြီးရတဲ့ဖြူးလေးလာတယ်အဲ့ဒီမှာကြိုက်တာမှစားလို့ရတယ်ကြိုက်တာလည်းဝယ်လို့ရတယ်ပြီးရောဒီရပြောလေးကိုသဘောကျသွားပြီးသူတစ်ချက်ပြောမိတယ်စူပါဝမ်ကိုရောက်တော့နေ့လယ်7နာရီရှိပြီစူပါဝမ်အပေါ်ရက်ရှိဇပွဲကလထိုင်းလေးများမှာလေတဟူးဟူးနဲ့နေရတာလည်းအေးများလှပါတယ်အေယာကွန်အင်းဤမျိုးမဟုတ်ပဲတဘာဝလေပြည်တိုက်ခတ်မှုကြောင့်အေးများခြင်းမှာပဲဇပွဲတစ်ခုမှနေရယူပြီးခတ်ထံအစားအသောက်သွားမှာယူလိုက်တယ်ဟိုတယ်တွေလိုဈေးလည်းအများကြီးမကြည့်ဘူးအစားအသောက်စားရင်လည်းကလေးတွေကစားတာကိုလှမ်းကြည့်ရတာကြည်လို့စရာဒါတောင်ကိုယ်ကလေးမပါလို့ကိုယ်သားသမီးလေးများကစားနေတာသာကြည့်ရရင်ပို့ပြီးတော့လေကြည်နူးပေလိမ့်မယ်အုံနောက်လေးအပန်းပြေရတယ်ကလေးကစားခွင့်ပတ်မလှဲ့ပဲရှုခင်းပတ်လှဲ့ပြီးခတ်ထံတမိတ်တမောင်ငေးနေမိတယ်ပန်းအီရောကလေးတွေကစားနေတာဟုတ်သားငေးကြည့်ဝမ်းသာနေမိတယ်ပန်းဤရှင်မင်းတို့ကိစ္စကြော်တက်ခိုင်တိသွားပြီတတိသာထားပြီးတော့ဟောဦးကထာလေပန်းဤကြောက်ပါတယ်ဆိုမှသူတိတာတကယ်သတင်းဆိုသူ့လူကကျမတို့ကပဲငွေယူပြီးထွက်ပြေးတယ်လို့လို့တကယ်ကဒေါ်မြသွင်စီလူလေလို့ရောင်းစားတာခံရတာပါအချိန်မီလဲထွက်ပြေးနိုင်ခဲ့ကြပါတယ်ဒါပေမဲ့ကိုလူကသူ့ကိုဘလို့ကြက်လိုက်တယ်မသိဘူးပြဿနာကအစမတန်ကြီးထွားသွားတယ်ဟုတ်တယ်ဒီပြဿနာကိုဘလို့ကင်တွယ်ရမလဲလို့ကိုစဉ်းစားနေတာမင်းတို့ပဲအိမ်ကနှင်ထုတ်ရမလားဒေါ်မမတီခိုင်တို့အုပ်စုကိုပဲအိမ်ကနှင်ထုတ်ရမလားဖြစ်နိုင်တာတော့သူတို့အုပ်စုထက်မင်းတို့အုပ်စုပဲလွင့်ထွက်သွားမယ်ထင်ပါတယ်ဟုတ်တယ်ကျမတို့ပဲပြေးရမှာသူတို့ကထမ်းမိမောကတစေနတ်ပြည်ကလူတွေပါကျမတို့တို့ကခေါင်းချုပ်ကမ္ပဏီပါနဲ့ရှင်ဥက္ကဋ္ဌတို့မိသားစုတွေအစဉ်ပြေးရလဲပို့ပြီးတော့လဲအရေးကြီးတယ်ကျမတို့ကကလေးကချေးအုပ်ကြားမြက်ပေါက်တွေပါအတန်နဲ့ဝင်သွားပြီးပန်းဤမျက်လွာချသွားခေါင်းငုံဆိုင်သွားတော့ခတ်ထံသူကလေးရဲ့မျက်နာလေးကိုကျဉ်နာစွာဆွဲမော့ကြည့်လိုက်မိတယ်။မျက်ရည်ပါပါလေးစီးကြလို့မငူပါနဲ့ကလေးရဲ့ကိုတယောက်လုံးရှိပါလေကွယ်။အချော့ခံခြင်းလို့ငိုတယ်လို့အထင်မခံခြင်းတဖြစ်ပန်းဤသူမမျက်နာလေးကိုလွှဲလိုက်ကမျက်ရည်တွေကိုခက်ကြမ်းကြမ်းတုပ်ပြစ်လိုက်တယ်။ဘဝဆိုတာစုခင်းလန်းလေးရှောင်ရမယ်။ကြောက်ဖဲမကြရင်ပြီးရောမတမာသူလူရောက်မာတွေမောင်းသွဲမဲ့လှောင်ကျိုက်တယ်မရောက်ရင်ပြီးရောအန်တရဲကိုရှောင်တက်ရမယ်ငါတို့အတွက်မှန်ကန်တဲ့နားခွင်ရအောင်ရှာရမယ်ပန်းဤမငိုတော့ဘူးရင်းမြစ်တစ်ခုလုံးနာကျင်နေပြီမဲ့သူမမဲ့မဲ့လေးရှိမိပါတယ်ရပါတယ်ဦးခတ်ထံဖြစ်လာသည်မြကြုံလာသည်မြလောကဒဏ်ကိုကျမတို့တငယ်ချင်းသုံးယောက်ရင်းဆိုင်မှာပေါ့အေးပါကွယ်ကိုလည်းမင်းတို့အနာမရှိပေးနေပါမယ်ကင်းစိတ်ချမ်းသာအောင်နေဒီနေ့တော့ပျော်မှဖြစ်မယ်ဟုတ်တယ်မနေ့ပြန်ဆိုတာရေရာတာလည်းမဟုတ်ဘူးတေချာတဲ့ဒီနေ့ကိုပဲကျမတို့စုပ်ကင်ထားရမယ်ကိန်းစားပြီးနားပြီးအောက်ထပ်တွေစင်းကြီးရအောင်ဈေးဝယ်ကြမယ်ကျမတို့စိတ်တော်မပါတော့ဘူးရှေးလျှောက်ဘာတွေဖြစ်မယ်မှမသိဘဲနဲ့လောက်စာတွေကြုံပြီးတော့လည်းမသုံးချင်ဘူးဩပန်းဤလေးရဲ့ခတ်ထံသူကလေးရဲ့စိတ်ဓာတ်ကိုတော်တော်သဘောကျမိတယ်တခြားမိန်းကလေးတွေလိုပူဇော်ဖို့နေနေတာသာကြိုတင်လောက်စာရေးလို့ကြုံပြီးတဲ့ဈာကတောင်ညှင်းဆန်နေတယ်ရပါလေတုံးပါမင်းဘယံပရာမဖြစ်ဘူးကိုကြိုတင်ပြီးတော့အာမခံပါတယ်နှစ်ယောက်သားအောက်ထပ်မြောင်တို့ဆင်းပြီးပန်းဤအတော့ဝတ်စုံလေးတွေအနောက်ပြင်ပစ္စည်းတွေနဲ့တိုလီမိုလီလေးတွေဝယ်ကြတယ်ထွေးနူးနဲ့စပယ်အတော့လည်းဝယ်ပေးခြင်းနဲ့ဝယ်လီသူတို့ကအပြင်သိမ့်မထွက်ရတော့တော်ယုံတန်ယုံလေးတွေပဲဝယ်ပေါ့အင်းမထွေးနူးနဲ့စပယ်အတော့လည်းပန်းဤဝတ်စုံလေးတွေဝယ်လာခဲ့တယ်ရဲဘော်သုံးယောက်သွေးစည်းစွာနဲ့လောကဒဏ်တွေကိုဖြတ်တန်းရအောင်မြင်မဟုတ်ပါလားအထုပ်အပိုးတွေနဲ့မို့ကုမ္ပဏီတို့ပြန်မသွားတော့ဘဲပန်းကြီးကိုသူ့အိမ်ကိုပြန်ပို့ပေးလိုက်တယ်အိမ်မှာဒေါ်မမတီခိုင်လည်းမရှိသူမတို့သုံးယောက်သားအချင်းချင်းတိုင်ပင်လိုက်ကြအောင်တိတ်လည်းမကြောက်ကြပါနဲ့ကစိတ်ထက်ကြံ့ညက်ခံပြီးအချင်းချင်းနားလည်မှုရှိဖို့စီလုံးကြဖို့ပဲလိုတယ်နော်ဟုတ်ကဲ့ဂျေဆုတင်ပါလေဦးခတ်ထံဦးခတ်ထံရဲ့ကပြန်ထွက်သွားပြီးပန်းကြီးအိမ်ထဲသို့အထုပ်အပိုးတွေနဲ့ဝင်လာခဲ့တော့ထွေးနူးနဲ့စပယ်တို့အံ့ဩဝမ်းသာနေကြတယ်။ဟဲ့နင်းဘာဖြစ်လို့နေ့လေပြန်လာတာလဲ။ဘာလဲ။ဦးခတ်ထံကနင်းကိုအလုပ်ဖြုတ်လိုက်ပြီလား။ဖွာဟဲ့မပြောကောင်းမဆိုကောင်း
ဘယ်ရအလုပ်ပြုတ်ရမလဲငါတို့တောင်းရအတွက်ပြဿနာတစ်ခုပေါ်နေလို့အချင်းချင်းတိုင်ပင်နှင်းချဖို့အိမ်ပြန်ပို့ပေးတာဒေရထုတ်တွေရငါတို့တောင်းရအတွက်ငါရဲ့ကြိုတင်လာစာနဲ့ဝယ်လာတာစိတ်ဆင်းရဲစရာကိုနောက်မှပြောဟောင်းလောလောဆယ်စိတ်ချမ်းသာစရာလေးတွေအရင်ကြည့်မယ်ပြပြငါတို့ကိုဝယ်လာတာတွေရနေဝယ်လာတာတွေရကြည့်ရအောင်မိန်းကလေးတွေပြပြဝယ်လာတဲ့အထောက်အပိုးလေးတွေကိုအရင်ကြည့်ကြတယ်တငယ်ချင်းတွေစိတ်ချမ်းသာပါစေဆိုပြီးပန်းဤအသာကြည့်နေပေးလိုက်တယ်အားရဝမ်းသာကြည့်ပြီးလေမကဲပြောဘာပြဿနာတွေပေါ်လို့လဲဟိုကိစ္စကိုအိမ်သားတွေတိသွားလို့လားသူမတို့မှလျှို့ဝှက်ထားတာဆိုလို့အဲ့ဒီကိစ္စပဲရှိလေရထွေးနုကတန်ကနေပြောနိုင်နေပန်းဤခေါင်းလေးတွေကိုညင်သာစွာနဲ့ငြင်းပြရတယ်ဟုတ်တယ်ငါတို့ကိစ္စကိုကြော်တက်ခိုင်တိသွားတယ်တိတာမှအရင်အတိုင်းမဟုတ်ပဲချဲ့ကားပြီးမဟုတ်တန်းတရားတွေပါပါလာတာ။ဟီ?ဟိုဘက်ကလူတွေနဲ့တွေ့သွားတာလား။အေး၊မိုးဆွေဆိုတဲ့လူနဲ့တွေ့သွားတာ။ तू ကတို့ကိုပတ်စံယူပြီးမှထွက်ပြေးတဲ့ပုံစံပြဿနာလှုပ်ပြီးတော့ရဲတိုင်တဲ့ပုံစံပြောပြတာ။ငါထင်တော့ငါတို့ကိုပြက်ပြီးမှထွက်ပြေးကြတဲ့ပုံစံပြောလိုက်တယ်ထင်ပါတယ်ဟာ။ငါကိုကြော်တက်ခိုင်ကြည့်တဲ့ပုံကအထင်သေးအမြင်သေးနဲ့ဟာစီးမပေါက်ဘဲနဲ့ပေါက်တဲ့အထင်ခံရတယ်။ငါတို့ဘယ်ပြေးကြပါမလဲ။တို့မိုးဆွေတို့အဖွဲရလည်းမကြည်ဘူးဟာ။ဘာပဲဖြစ်ဖြစ်ဒေါ်မြတ်သွေးကြီးကိုပေးလိုက်ရတဲ့ပတ်စံကလည်းရဲကတင်းသွားတော့သူတို့မှငွေလဲကုန်တရားစရိတ်တွေလဲကုန်ငါတို့ကိုနောက်ရောက်ခံလိုက်နေကြတာ။အခုဆိုလေကြော်ထက်ခံအိမ်မှာရှိချောင်းတိသွားကြပြီ။ငါတို့တနေကပို့ပြီးအရေးကြီးတယ်။နေကအပြင်မှာလှုပ်ရှားနေရတာ။ဟုတ်တယ်ပန်းကြီး။နေဦးကထံကိုကြိုးကြောင်ပြောပြီးအလုတ်ထွက်လိုက်တော့ဟာအိမ်ထဲမှာပဲငါတို့တောင်းရအတူတူအလုတ်လုပ်ရအောင်။အေးကြည့်သေးတော့ပေါ့ဟာကဲထမင်းစားကြမယ်ဒီနေ့ဒေါ်မမတိခိုင်နဲ့ဘယ်သွားတယ်မသိဘူးအိမ်မှာငါတို့ဘို့တောင်းရောက်တာချင်းရဟင်းငပိကျော်နဲ့ထမင်းစားနေကြစီတိုက်ရှိမှကောင်းဟွန်တန်ကြောင့်ထွေးနူတကားပြေးဖွင့်ရတယ်ဦးကျော်ထက်ခိုင်ပြန်လာခြင်းမှာပဲအိမ်မှာနေတော့နှစ်ယောက်ထဲလာပန်းကြီးမှာပြန်ရောက်နေတယ်အခုမှနေလေရှိသေးတယ်ဘာလဲသူအလုပ်ပြုတ်လာသလားနေမကောင်းလို့ပြန်လာတာပါရှင်ဘာမှမဟုတ်ဘူးငါမနက်ကမိုးဆွေနဲ့တွေ့တယ်။မိုးဆွေကိုသိတယ်မဟုတ်လား။ဦးကျော်ရဲ့ restaurant ကတိုက်ထဲဝင်လာပြီးစကားတွေဇက်တိုက်ပြောနေတော့ထွေးနှူးမှရက်ပြီးဖြေချနေရတယ်။ဒီသတင်းကတော့ပန်းဤထံကရပြီးသားမို့ထူးပြီးမတုံလှုပ်တော့ဘူး။သိပါတယ်။သိရမှာပေါ့။နေတော့လူလေးလှုပ်သွားတာကိုဟိုကပြန်ပြီးလက်စားချေချင်နေတယ်။တတိသာထား။ထွေးနှူးဒေါသတွေထောင်ကနေထွက်သွားတယ်။သူကပဲပြောရတယ်ရှိသေး။ကျမတို့ကလူလေးလှုပ်တာမဟုတ်ဘူး။သူတို့ကသူများတားပြိုတမိပြိုမတရားဖျက်ဆီးချင်ကြတာနင်တို့သူတို့ဖျက်ဆီးလိုက်တယ်မဟုတ်လားဟွန်းမဟုတ်ဘူးကျမတို့ထွက်ပြေးပြီးရဲတိုင်လိုက်တာပဲစကားတွေကမပြီးနိုင်အောင်ရဲဘက်ဖွဲ့နှောင်လာသဖြင့်ထွေးနုထမင်းစားကန်ဘက်ကိုပြန်ပြေးလာခဲ့တယ်သူတယောက်တည်းရင်မဆိုင်ရတော့စကားတွေကဘာအတိတ်ပဲစောင့်နေမည်မသိကြော်ထက်ခိုင်အေကမ်းမှခက်တထိုင်လိုက်ပြီးစဉ်းစားနေခဲ့တယ်မိုးဆွေပြောခဲ့တဲ့အတိုင်းသူတို့ဟာပျက်စီးပြီးသွားတဲ့မင်းကလေးတွေသူတို့ဝန်ခံသားပဲမင်းကလေးကြီးဆိုတော့ကိုကိုကိုကောက်ွက်ပြီးဖုံတော်ဝက်ဖော်တော်ဝက်ပြောနေကြတာပေါ့အစိုးရကအကောင်ငါသူတို့ကိုတနေ့တယောက်အတုံးချပြစ်ရမယ်ခတ်ထန်နဲ့ဒီလိုပဲခိုးစားနေတာဒီကောင်မတွေကိုမျက်နှာသာမပေးဘူးငါအကျိုးစီးပွားအတွက်အတုံးချရမယ်ထမင်းစားကန်းထဲမှာလဲထွေးနှုတ်တို့တုံးယောက်ခေါင်းချင်းရိုက်အကြံအိုက်နေကြရတယ်ငါတို့ရှေ့ဆက်ဘလို့လောက်ကြရပါမလဲကြော်ထက်ခိုင်ကတော့ငါတို့ကိုအချင်းတွေအမဲတွေမှတ်နေပြီဟွန်းမင်းကလေးဘဝဟာလည်းမလွယ်ပါလားငါတို့ဘာမှမဖြစ်ခဲ့ပေမယ့်စိတ်ရှုပ်ထွေးထွေးရှိခဲ့တာကြောင့်အပြားခက်ခန်နေရပြီငါတို့သုံးယောက်စီလုံးပြီးတယောက်နဲ့တယောက်ကာကွယ်စောင့်ရှောက်ရင်ဒီအခက်အခဲကိုကြော်နိုင်မှာပဲကဲထမင်းဆက်စားကြပြီးရင်တင်းကြရအောင်အဝတ်တွေလည်းတပုံကြီးလျှော်ရအောင်မယ်ဆက်နဲ့လျှော်ပေးမယ်လှမ်းနာမီးဖို့တိုက်တာတွေလည်းလုပ်ရအောင်မယ်တောင်းရောက်တာထမင်းကိုစိတ်မပါလက်မပါနဲ့လက်စတတ်လိုက်ကြပြီးဆက်ရုပ်တွေလိုအလုပ်တွေဆက်လုပ်နေကြတယ်ကိုကောင်းပေမဲ့ခေါင်းတွေမရွှေ့အောင်မုံတိုင်းတိုက်ခတ်လာမယ်လောကရန်ဇိုးတွေကိုတငယ်ချင်းတောင်းရောက်ကြမ်းကြမ်းခံရင်ဆိုင်ကြဖို့အားရမွေးကြရအောင်မယ်ည9နာရီမှညစာစားဖို့ထမင်းစားပွဲတို့အိမ်သားတွေရောက်ရှိလာကြတယ်သူမတို့စိတ်ထင်လို့လားမသိအားလုံးရဲ့မျက်နှာတွေကတခုခုဖြစ်ပျက်တော့မည်နဲ့တေးကြပါလေဒီသတင်းဟာတော်မမတီခိုင်အထိသိရှိအောင်မှဖြစ်ပေတယ်။စကားတစ်ခေါက်မှမပြောကြပဲသူ့နေရာမှာသူထိုင်လိုက်ကြတယ်။ထွေးနူးနဲ့ပန်းဤ
ပကံများတဲ့သို့ထမင်းထည့်နေတယ်။နောက်ဆုတ်ပြီးခက်လန်းလန်းမှရက်ကြည့်နေပြီးစဉ်သူမတို့ထမင်းစတင်စားကြတယ်။ဟင်းနှံတွေရောတော့မှွေးကြိမ်တင်ပြန့်လျက်ဒါပေမဲ့သူတို့ထမင်းစားကြတာဟဟပပမရှိအင်းပေါ်လီတနေ့လုံးတစက်စက်စားတော့ထားကြတာပဲဘယ်စားပါမလဲ။ပေါ်ခွေးတော်မြင့်အမှုမျိုးပုံကိုကြည့်နေရတယ်လို့သူမတို့သုံးယောက်တထိတ်ထိတ်နဲ့ရှိနေကြရစဉ်ဥက္ကဋ္ဌအရင်ဆုံးထမင်းစားပြီးသွားခဲ့တယ်။ဟင်ကိုထံထမင်းစားတာနဲလာကြည်လားရှင်ပြည့်နေလို့ပါအန်တီဒေါ်မမတီခိုင်သူမတို့ဘက်သို့မျက်စောင်းဝင်စေဥခတ်ထံထမင်းစားကန်ထဲမှထွက်သွားနေတယ်ယူပါကတော့လူကြီးတွေစကားနဲနေကြသေးကိုတတိမထားမိပဲပန်းဤကိုလှမ်းပြီးအန်တီဒီနေ့စာရီအများကြီးပဲလောက်ရမှာသမီးကိုစာလေးကူကြက်ပြီးအောင်အေးပါကွအေးပါယူပါထမင်းကိုကောင်းကောင်းစားစမ်းထမင်းစားနေတော့စကားမများနဲ့သူ့အချိန်နဲ့သူတင်မှာပေါ့အပေါ်တွေပြောမနေနဲ့အော်ဖေဖေကလည်းတော့လိုအပ်လို့ပြောတာပဲအန်တီကြိုတိရအောင်ပြောတာအန်တီကယူပါဆီယာမပဲတားဖားနေအောင်စကားတွေများနေကြတော့ဒေါ်မမတီခိုင်မနေတာစိတ်ရှုပ်ခါမှရှုပ်ရောယူပါဟာသူ့ရဲ့အသေးအကြောကြော်ထက်ကလေးကိုစကားပြောတာရှင်းသီးလှကြည်လားမင်းစိတ်မကြည်တာနဲ့ကလေးကိုမမှန်ပါနဲ့ကလေးကမင်းထပ်ပေါ်အေးပါတယ်ပို့လိမ့်ပါတယ်မင်းသာကားတစ်စီးနဲ့ရှောက်ပွေလိုက်နေတာတတိလေထားအေးကိုက်လာမှဘသူမှမကင်နိုင်ဘူးမကိုက်ဘူးစိတ်ချကြော်ထတ်တော့ကလူပါအဲ့ဒီလူပါတွေပဲထီတာအချီကြီးကိုထီတာတော်ဗျာမမနဲ့စကားပြောရတာအစင်ကိုမပြေဘူးစာရင်ကဇွန်ခရင်ကိုချပြီးကြော်ထတ်ခိုင်ထွက်သွားတော့ဒေါ်မမတီခိုင်နဲ့ယူပါပခုံးတော့လိုက်ကြတယ်ကောင်းနေဖေဖေကလေမီးဆိုအမြင်မှန်ကျင်တာမေမေတီပဲမီးကိုချစ်တယ်မီးကလည်းဖေဖေကိုမချစ်ဘူးမေမေတီကိုပဲချစ်တယ်ပြောရင်ကယူပါသူမပကံနဲ့ရှိကြက်အသေးပါလေးကိုဒေါ်မမတီခိုင်ပကံနဲ့လှမ်းထည့်ပေးလိုက်တော့ဒေါ်မမတီခိုင်ကြည်နူးသွားရတယ်။တမီးလေးစားပါမေမေတီကအသေးမကြိုက်ဘူး။မေမေတီစားမိရခလေးမေမေတီကပို့ပြီးအားရှိဖို့လိုတယ်။တူဝရီးတွေအပြန်အလှန်ကျင်လာနေကြတာကြောင့်ပန်းကြီးတို့ကမေ့သွားကြတော့ပန်းကြီးတို့တောင်းရောက်ညိတ်ကုတ်နေမိကြတယ်။တမီးကပို့ပြီးတော့အားရှိရမှာမေမေတီကတေဖို့နီးပါပြီကွယ်။အမေမေမေတီတည်ရင်မိဘသူနဲ့နေရမလဲမိဘလိုက်သေးမှာမပြောကောင်းဘူးခလေးရဲ့ကဲစစသူတို့နေအောင်ထမင်းစားပြီးတဲ့အခါအချိုးပွဲဆက်စားကြပြန်တယ်တည်တီများပေါ့တည်တီစားရင်ကဒေါ်မမတီခိုင်ပန်းကြီးတို့တောင်းရောက်ကုန်ခတ်ထန်ထန်လှမ်းကြည့်လေတော့သူမတို့ရင်ထဲတုံသွားကြတယ်နင်တို့တောင်းရောက်ကိုပြောစရာတွေတတိပေးစရာတွေရှိတယ်ခလေးရှိမှမပြောချင်ဘူးဟုတ်ကဲ့ယူပေါင်းစားတင်ပြီးသုံးရောင်လုံးကအခန်းထဲလာခဲ့ကြအဲ့ဒီမှာပြောမယ်ဟုတ်ဒေါ်မမတီခိုင်တို့ထွက်သွားမှသုံးရောင်သာထမင်းဝိုင်းကိုတင်းစီလိုက်ကြပြီနောက်ဖက်ထဲမှာဇပွဲအနှိမ့်လေးနဲ့ဖြစ်တယ်လို့စားလိုက်ကြရတယ်ငါတို့တွေလည်းဘာဖြစ်လို့ဒီလောက်ဒုက္ခရောက်နေရပါလဲနော်ကံကြမ္မာငါတို့ကိုညံ့တာမပေးပါလားဒီအိမ်ကနေအလုပ်ပြောင်းလိုက်ရင်ဒီဒုက္ခတွေငြိမ်းသွားမယ်လို့ထင်တာပဲငါတို့ဥက္ကဋ္ဌံကိုပြောကြမယ်ဒါပေမဲ့မိုးဆွေတို့အဖွဲ့ရလည်းငါတို့ကိုကြည့်နေတဲ့စုတို့တော့ယောက်ခွဲကြလို့တော့မဖြစ်ဘူးအဓိကကငါတို့စိတ်မပြတ်ကြဖို့ပဲလေရွာပြန်ကြရအောင်လေပန်းကြီးကဥပြိုတင်းရန်ကြောက်လို့ငါလည်းငါမိဘရဲ့ကြေးတွေဆက်ပြီးကျင်နေစပေကရောသူ့အမျိုးစည်းကုပေးဖို့ပတ်စံလိုတာပဲဒီမှာတလားကို4000ကအတရင်ရတယ်ရွာမှာပဲကောက်ပေါင်းတော့နေတလားအတရင် 1000 တောင်မပိုးဘူးစားလိုက်တောက်လိုက်ကျွေးတင်လိုက်နဲ့တန်တရာလဲနေရတယ်ဥက္ကဋ္ဌံကိုအချိုးချောင်းတွေပြောပြမှနေတူတယ်ဒေါ်မမတီခိုင်ဘာတွေတရိပ်ပေးမလဲဆိုတာလေနားထောင်ရအောင်မယ်သူ့မောင်နှာဘူးကြီးကလည်းတက်မှောက်သူကတော့ဝင်ပြီးတော့စွန်ကြီးလောင်းချင်တာဖြစ်ရမယ်ရုပ်ကွာလေတစားမှစက်တရင်မရှိဘူးသုံးယောက်သာတိုင်ပင်နှီးနှောကြရင်ထမင်းစားပြီးသွားတဲ့အခါဘန်းကြီးကယူပောက်ကိုစာတင်ဖို့သွားရပြီးထွေးနူးနဲ့စပေကတော့မိဖို့ထဲမှာစက်အလုံးလုံးနေကြရတယ်ဟုတ်ကဲ့ပါရှင်တန်စင်းတို့ channel ရဲ့တင်ဆက်မှုကိုဒီလောက်နဲ့ပဲရှင်းအောင်ခွင့်ပြုပါရှင်နောက်ရက်မှာဒီဇလန်ရဲ့အဆက်ကိုတန်စင်ကထပ်မံတင်ဆက်ပေးအောင်ဖြစ်တဲ့အတွက်ဆက်လက်စောင့်မျှော်နားဆင်ဖို့ပြောကြားရင်းနှုတ်ဆက်ချင်ပါတယ်။နားဆင်ပေးခဲ့ကြတဲ့အတွက်လည်းကျေးဇူးအများကြီးတင်ပါတယ်ရှင်။